So this topic, I'd like to review again. ပြန်ပြီးတော့ဆွေးနွေးကြမယ်အဲ့ဒီအရာကိုပြန်ကြည့် So ကြမယ် I combine with Pastor Puni material and my material, combine together to put it in one place, and I'm going to share you with ဆရာတင်ပြချက်နဲ့ afternoon. Pastor Puni ရဲ့တင်ပြချက်နှစ်ခုပေါင်းပြီးတော့တင်ပြမှာဖြစ်ပါတယ် God first is the world theme for Stewardship Department. ဘန္နာစုဌာနရဲ့အဓိကဆောင်ပုဒ်ကတော့ဘုရားသခင်သည်ပထမ So the world Stewardship Department already decided to put this theme as the theme for the whole world. တကမ္ဘာလုံးမှာဆိုလို့ရှိရင်ဘန္နာစုဌာနအနေနဲ့ဒီဆောင်ပုဒ်ကိုချမှတ်ဖို့အတွက်ဆုံးဖြတ် So တာ the General Conference is trying to teach our members, whoever in this last days, to do the best to put God first in their life. အသင်းသားတိုင်းကအသက်တာမှာဘုရားသခင်ကိုပထမနေရာမှာထားပြီးတော့အသက်တာကိုရှင်သန်လေ့ကျင့်အောင်အတွက်ကြိုး In စားတာ all aspects of our life, ကျွန်တော်တို့အသက်တာတစ်ခုလုံးရဲ့ပထမဘုရား we have to put God first. ဘုရားသခင်ကပထမပဲ This is the foundation of our life. ကျွန်တော်တို့နေ့စဉ်အသက်တာမှာဖြစ်တယ် Matthew 6:33. မာသဲ6:3မှာပြောတာလဲဆိုတော့ Seek ye first kingdom of God နိုင်ငံတော်နဲ့ဖြောင့်မခြင်းကိုရှေးဥစွာရှာပါ and his righteousness, ကျန်တဲ့အရာတွေသူ့ရဲ့ဖြောင့် and မခြင်း all ရှာ other ဖို့ things shall be added unto you. ကျန်တဲ့အရာတွေကိုထပ်ပြီးတော့ပေးပါမယ် So ဆိုတော့ဖြစ်ပါတယ် whatever we see in our life, ကျွန်တော်တို့သက်တာမှာဘာတွေပဲတွေ့နေရ put God first in everything. ဘုရားသခင်ကိုပထမနေရာမှာထားပါ Now the topic is given by Pastor Puni, ဒါဒေါက်တာပူနီရဲ့စာရွက်ဖြစ်ပါတယ် and some slides I add from my experience. ဆရာအနေနဲ့သူပြောပြတာဖြစ်ပါတယ် Less is more. နည်းနည်းဖြစ်ပြီးတော့များပြလိမ့်မယ် Less is more. So can we say less is like more, the same? နည်းနည်းလေးကနေအများကြီးဖြစ်လာလိမ့်မယ်ဆိုတာပဲထင်ပါတယ် What do you think? Less is the same like more, the same? နည်းနည်းနဲ့များတူလား less နဲ့ more Less is more. less is more ဆိုတာ A little, just the same with much. နည်းနည်းလေး less ဆိုတာတေးသေးလေး more ဆိုတာအ Less ကြီးကြီး is more. less is more ဆိုတာတေးသေးလေးကအကြီး Little ကြီးဖြစ်လာမယ် is much. ဒါတေးသေးလေးကနေပြီးတော့ကြီးလာလိမ့်မယ်ဆိုတဲ့အကြောင်း Let's study about the rich man. You know the story. ချမ်းသာကြွယ်ဝတဲ့လူတစ်ယောက်အကြောင်းတမန်ကျမ်းစာထဲကကျွန်တော်လေ့လာအောင် The name is Zacchaeus. ဇက်ကဲအကြောင်းကျွန်တော်လေ့လာကြပါစို့ You can see in Luke 19. လူကာခန်းကြီး16ထဲမှာကျွန်တော်တို့တွေ့ရ Now တယ် behold, there was a man named Zacchaeus. လူတစ်ယောက်ရဲ့နာမည်ဇက်ကဲလို့ခေါ်တယ် In Hebrew, when you read the meaning in Hebrew, Zacchaeus in Hebrew means a righteous one. ပါတယ် A righteous one. အော်ဇက်ကဲဆိုတဲ့အဓိပ္ပာယ်ကတော့ဖြောင့်မတ် Righteous man. righteous man နော်ဖြောင့်မတ်တဲ့လူတစ်ယောက်လို့ခေါ်တယ် Remember the story of Zacchaeus? ဇက်ကဲအကြောင်းအားလုံးမှတ်မိပါသလားတဲ့ One time they call him, not only one time, sometimes they call him a sinner. သူ့ကိုလူတွေကအပြစ်သားလို့ဝိုင်းပြီးတော့ခေါ်ကြတယ် But in Hebrew, Zacchaeus means righteous one. ဟေဘရဲနဲ့အဓိပ္ပာယ်ပေါ်မယ်ဆိုလို့ရှိရင်သူ့နာမည်ကဖြောင့်မတ် You know the တော်သူ story. အဓိပ္ပာယ်ရတယ် He was a short man, အရာပူပူလေးပဲရှိတယ် but he wanted to see Jesus. သူခရစ်တော်ကိုမြင်ခြင်းတယ် He was baptized. သူနှစ်ချင်းခံရတယ် Who baptized Zacchaeus? ဇက်ကဲကိုဘယ်သူနှစ်ချင်းပေးတာလဲ Who baptized Zacchaeus? ဇက်ကဲကိုဘယ်သူနှစ်ချင်းပေးတယ်လဲ Remember? သတိရသလား Was he baptized? Yeah. သူနှစ်ချင်းခံလားတဲ့ John the Baptist. Amen, President. နှစ်ချင်းဆရာယောဟန် John the Baptist baptized Zacchaeus. နှစ်ချင်းဆရာယောဟန်ကဒါဇက်ကဲကိုနှစ်ချင်းပေးတယ် When he was baptized, သူနှစ်ချင်းခံတဲ့အချိန်ခါမှာ did he accept Jesus in his heart as his own personal savior? သူ့ရဲ့ပုဂ္ဂလိကကယ်တင်ရှင်နေနဲ့သူလက်ခံခဲ့တဲ့နှလုံးသားထဲမှာ Yes or no? ဟုတ်လားမဟုတ်ဘူးလားတဲ့ Why no? ဘာကြောင့်မဟုတ်ဘူးလို့ပြောတာလဲတဲ့ Not yet. မဖြစ်သေးတာတဲ့လက်မခံသေးတာ But he has heard about the story of Jesus. ခရစ်တော်အကြောင်းသူအများကြီးကြားခဲ့တယ် Somebody told him that Jesus can heal a man, a sick man. ခရစ်တော်ကဖျားနာတဲ့လူတွေကိုပျောက်ကင်းအောင်လုပ်နိုင်တယ်ပြောခဲ့တယ် The blind can see. မျက်မမြင်တွေကိုမြင်အောင်လုပ်ပေးနိုင်တယ် The sinner can be forgiven. အပြစ်သားတွေကိုခွင့်လွှတ်ခြင်းပေးနိုင်တယ် The sick man can have good condition. နေမကောင်းတဲ့လူတွေကိုကောင်းအောင်လုပ်ပေးနိုင်တယ် The limping can walk. လမ်းမလျှောက်နိုင်တဲ့လူတွေလျှောက်နိုင်တယ် The blind can see. မျက်မမြင်တွေပြန်တွေ့နိုင်တယ် So Zacchaeus has heard about the story, the miracle done by Jesus. ခရစ်တော်လုပ်ခဲ့တဲ့နမိတ်လက္ခဏာတွေအားလုံးကိုဇက်ကဲကကြားခဲ့တယ်သိခဲ့တယ်
In his heart, သူ့ရဲ့နှလုံးသားထဲမှာတော့ he was longing to see Jesus. ခရစ်တော်မြင်ခြင်းနဲ့ဆန္ဒပြင်းပြနေတယ် He wanted to see Jesus. ခရစ်တော်မြင်ခြင်းနဲ့ But since he was a short man, အရာပူပူလေးဖြစ်နေတော့ he planned to climb a sycamore tree. တစ်ပင်ပေါ်တက်ပြီးတော့သူ You ကြည့် know, ဖို့ when he was on the tree, သူကတစ်ပင်ပေါ်မှာရှိနေတယ် sitting in one of the branches, အကိုင်းတစ်ခုကြားမှာထိုင်ပြီးတော့စောင့်နေတ he ယ် looked in the far distance. Jesus is coming with his disciples. ခရစ်တော်လူတွေနဲ့တပည့်တော်နဲ့လမ်းလျှောက်လာတာတွေ့တယ် Oh, Jesus is coming toward Jericho. ခရစ်တော်လာတဲ့သူတစ်ပင်တက်နေတဲ့လမ်းဘေးလေးကို I've been to Jericho for 2 times. ဆရာကတော့ယေရီခေါမြို့နှစ်ခါရောက်ဖူးတယ်တဲ့ Our guide showed us about the tree. သူလမ်းပြတွေ့တယ်အဲ့ဒီတစ်ပင်လေးကိုပြတယ် He said, "That's the tree during Zacchaeus' time." အဲ့ဒီတစ်ပင်ကတော့တဲ့ဇက်ကဲအချိန်တည်းရှိနေတဲ့တစ်ပင် I ကိုပြောတယ် don't think so. ဆရာတော့မထင်ဘူးတဲ့ It's a long time ago. ကြာပြီးရတဲ့အချိန်တည်းက Because of the tourists, you know, they want to show it, and the တိုးရ tourists စ်ကိုပြော like ပြ to ချ see င် the တာ tree. ပါတဲ့အဲ့ဒီတစ်ပင်လေးပြချင်တာပါ Big tree. တစ်ပင်ကတော့အကြီးကြီးပဲ And upon entering the Jericho city. ယေရီခေါမြို့အဝင်မှာအဲ့ဒီတစ်ပင်ကိုတွေ့ရတယ်တဲ့ So Jesus coming ခရစ်တော်လာနေတယ် with his disciple သူ့ရဲ့တပည့်တော်တွေနဲ့ toward the city gate. သူ့ရဲ့မြို့တကားတွေကိုရောက် And လာ he was closer to sycamore tree. ဇက်ကဲနားမှာရောက်တဲ့ခါမှာတစ်ပင်ပေါ်ရောက်တယ် There was a retired pastor. တယောက်ကတော့အငိမ့်စားတရားဆရာတယောက်ပါ They ပြော are လဲ going ဆို to တော့ retire, pastor. သူတို့နှစ်ယောက်ကလည်းအနားယူတော့မယ်ဆိုတော့အတူတူပဲတဲ့ When I was still young, ဆရာငယ်တဲ့အချိန်တော့ I memorized all the name of the members in the field. ကွင်းထဲမှာရှိတဲ့နာမည်တွေအကုန်လုံးအလို့ရတယ် So when I was just pastor, တရားဟောဆရာဖြစ်တော့က when I was an intern pastor, အချိန်ပိုင်းတရားဟောဆရာလုပ်တဲ့အချိန်တော့ even I'm standing there and people passing by my face, even I close my eyes and let them speak, I can remember the name of his person. သူ့နားဖြတ်တဲ့လူတယောက်အတန်ကြားရင်တော့မှဒီနာမည်ကိုသူတန်းပြောလို့ရတယ် Even I close my eyes, မျက်စိမိတ်တိုင်းတော့သိတယ် just listen to his speaks. သူအတန်လေးကိုနားထောင်ရတယ်သိတယ် Oh, this is Brother Gerungan. ဒါဘယ်သူလဲဆိုတာသူသိတယ် This is Brother Sakul. ဒါစကူလာ This is Rantung. ဆရာရန်တုံးလာ This is Goni. ဒါဂိုရီလာသူသိတယ် I memorize. လူတိုင်းကိုမှတ်မိတယ် But now I'm getting older. အခုတော့အိုနေပြီတဲ့ When I saw Pastor Mo, မျိုးချန် you can figure out. မျိုးချန်ကိုတွေ့တော့တဲ့ What is your name, please? နာမည်ပြောပါသူမေးတယ် I know already. သူကတော့သိတာကြာပြီကျွန်တော် But it's a sign of getting older. အသက်အိုလာတဲ့ခါကျတော့ I forgot sometimes. နာမည်မေ့တယ် So hopefully I will never forget the name of my wife. သူမိမနာမည်မမေ့ဘူးလို့ထင်တော့အသက်ကြီးလာရင် You know, Pastor Paul Emerson. ပါစတာအမဇွန်ကဘာပြောလဲဆိုတော့ He's from California. သူကကယ်လီဖိုးနီးယားမှာနေတယ် But he was, for more than 20 years, he was a missionary in Indonesia. အင်ဒိုနီးရှားကို missionary လာခဲ့တဲ့ဆရာကြီးဖြစ်တယ် He was an education director education ညွှန်ကြားရေးမှူးလည်းဖြစ်ခဲ့တယ် in both Union, West and East Indonesia. အရှိအနောက်အင်ဒိုနီးရှား union မှာဒါရိုက်တာလုပ်ခဲ့တယ် Right now, he is in Manado now. သူခုမနာတို့မှာရှိနေတယ် I လောလော met ဆယ် him last 2 weeks. ပြီးခဲ့တဲ့နှစ်ပတ်ကဆရာကြီးသူ I တွေ့ said, တယ် Grandpa, how long you have been here? အဖိုးနေဒီမှာဘယ်လောက်ကြာကြာနေမလဲလို့ He မေးတယ် said, 2 years. နှစ်နေမယ်တဲ့ Where is Grandma? gram အဖွားရောတဲ့ Grandma is in California. gram အဖွားတော့ကယ်လီဖိုးနီးယားမှာရှိတယ်တဲ့ Why don't why you not stay with her? ဘာဖြစ်လို့သူနဲ့တူမနေလဲအဖွားနဲ့တူမနေလဲ And you know what he said? သူဘာပြောလဲဆိုတော့ I stay with her or not the same. ငါသူ့မှာတူရှိနေတာမေးတာဘာမှမထူးတဲ့ Because he is no longer recognize me. အဲ့ဒီသူ့မိမသူ့မသိတော့ဘူးတဲ့ When I see her, သူ့ကိုတွေ့တဲ့ခါမှာ I went home from Indonesia, အင်ဒိုနီးရှားနဲ့သူကယ်လီဖိုးနီးယားပြန်သွားတဲ့ခါမှာ went to my house. အိမ်ထဲဝင်သွားတယ် My wife is there. မိမကတော့ရှိနေတာပဲအဖွား He said, "Hello, honey. Good morning. I'm Paul, your husband." မိမရေငါကတော့ပေါ်နေ့ရဲ့ယောက်ျားဖြစ်တယ်လို့ပြောတယ် I don't know you anymore. သူပြောတယ်ငါနေ့ကိုမသိဘူးတဲ့ What's your name? နာမည်ဘယ်လိုခေါ်လဲမေးတယ် Who are you? ဘယ်သူလဲတဲ့နေက Where are you from? ဘယ်ကလာတာလဲ What's your name? မင်းနာမည်ဘယ်လိုခေါ်လဲ Sir, နာမည် Paul. ပေါ်လို့သူကပြောတယ်ငါနာမ Who ည် are you? ထမင်းမနေဘယ်သူလဲ I'm your husband. ငါမင်းရဲ့ယောက်ျားလေးလို့ပြောတယ် I don't know. ငါမသိဘူးတဲ့ What do you call it in English? Or the Alzheimer? What do you call it in English? Alzheimer? enzyme မှာ Yeah. တတိမိတာပေါ့နော် enzyme မှာ He forgot every people. သူ့အဖွားအကုန်တတိမရတော့ဘူးပါမ He doesn't know all people in the world. ကဘာမှာရှိတဲ့လူဘယ်သူမှမသိတော့ဘူး So ကွာ he says, Sakul, even I stay with her or not stay,
the same, no problem. စကူသူနဲ့ငါအတူရှိရှိမရှိဘာမှမထူတဲ့သူငါ့ကိုမသိဘူးတဲ့ Bible doesn't say in Manado. သူကမနာတော့မှရှိနေတယ် Now I'm getting older. ဆရာလည်းအိုလာပြီတဲ့သူလည်း When I'm going to retire, ပြင်ဆင်ယူတော့မယ် I will forget the names. လူတွေရဲ့နာမည်မေ့သွားပါပြီတဲ့ So there was a pastor, retired pastor, preached on Sabbath about Zacchaeus. ဇက်ကဲအကြောင်းကိုအဲ့လိုအငိမ့်စားဆရာကြီးတယောက်ခမင်းမေ့ဆရာကြီးတယောက်တရားဟောတယ် A retired pastor. သူကအငိမ့်စားပြင်ဆင်ယူထားပြီ He said he was preaching about the story of Zacchaeus in the church. ဇက်ကဲအကြောင်းကိုအသင်းတော်ထဲမှာတရားဟောတယ် And he said, when Christ was about to enter Jericho, ခရစ်တော်ကယေရိခေါမြို့ဝင်လာတဲ့အချိန်မှာ he came closer to the tree, sycamore tree, where Zacchaeus was. တစ်ပင်တစ်ပင်တွေ့တယ်အဲ့ဒီမှာလူတယောက်တွေ့တယ် And then when Jesus looked up, ခရစ်တော်အပေါ်ကြည့်လိုက်တယ် he said, ဘာပြောလဲဆိုတော့ Peter, ပေတရု come down. ဆင်းလာခဲ့တယ် When he said, Peter, come down, ပေတရုဆင်းလာခဲ့တယ် the Holy Spirit whispered to him, ဒါတန်ရှင်တော်ဝိညာဉ်တော်သူပြော not လို့ Peter, ပေတရုမဟုတ်ဘူးတဲ့ Zacchaeus. ဇက်ကဲတဲ့ Peter, come down. That's not your place. ထပ်ပြောပြန်တော့ပေတရုဆင်းလာခဲ့တဲ့နေရာမဟုတ် That's the place of Zacchaeus. အဲ့နေရာဇက်ကဲနေရာတဲ့ So, a retired pastor, still smart. ပြင်ဆင်တဲ့တရားဟောဆရာလည်းမစိုးတော်တယ်တဲ့ So, my friend, Mesero. we, a pastor in the church, တရားဟောဆရာအသင်းတော်မှာ we are dealing with people in the church on Sabbath. ဥပုသ်နေ့မှာအသင်းသားတွေနဲ့တွေ့နေရတယ် They are so very tired. သူတို့လည်းမောနေကြပြီ They are working for the whole week in the garden, in the farming area, or anywhere. They are so tired every day from Sunday to Friday, working all the time. တနင်္ဂနွေနေ့တောက်ကြနေ့ဒီအလုပ်ပင်ပန်းလုပ်ပြီးတော့သူတို့အ So နာကြီးမော when နေကြ they ပြီ come on Sabbath in the church, ဥပုသ်နေ့ကိုရောက်လာတဲ့ခါမှာ they want to hear the good sermon from pastor. တရားဟောဆရာစီကနေပြီးတော့တရားဟောချက်ကောင်းကောင်းကိုနားထောင်ကြတယ် They long to hear the best sermon ever preached by a pastor. ပါစတာဟောတဲ့အကောင်းဆုံးတရားကိုကြားနာဖို့ဆ We န္ဒပြ need ကြတယ် to be prepared ကျွန်တော်တို့ပြင်ဆင်ကြဖို့လိုပါတယ် before delivering the message. တရားမဟောခင်မှာ We need to be prepared, well prepared, how to prepare our sermon for our members. လူတွေအားလုံးအကောင်းဆုံးတရားဟောချက်ကိုပြင်ဆင်ပေးဖို့လိုတယ် Sometimes pastors are so busy. ခါလေတရားဟောဆရာအရင်အလုပ်များတယ် Every day going to mall, market, or ဈေးသွား everywhere. တယ်တရားဟောဆရာတွေ Going to car, a shop, ကားပြင်တဲ့နေရာသွားတယ် or buy a car or motor, what, မော်တော် anything. ကားဝယ်တဲ့ဟိုသွားဒီသွား Forgot to visit တခါလေလူတွေသွား and တော့ forgot to prepare sermon for the Sabbath. တခါလေတရားဟောချက်ပြင်ဖို့ So တော့မ when င်းတယ် when the Sabbath came, ဥပုသ်နေ့စားတဲ့ခါကျတော့ he was in the pulpit. တရားဟောစင်မတက်တယ် He said, brother and sister, ညီကိုတို့ because I was so busy during the week, တပတ်လုံးကအလုပ်များတဲ့အတွက်ကြောင့် so this morning ဒီမနေ့တော့ I want to preach about the cat and the lion. ကြောင်တစ်ကောင်နဲ့ရှင်သေးတစ်ကောင်ကြောင့်ပဲတရားဟောတော့မယ် Or the mouse. ကျွဲ့တစ်ကောင်ကြောင့်ပဲတရားဟောတော့မယ်ကြက်တစ်ကောင်ကျွဲ့တစ်ကောင်ကြောင့် How come pastor BA master degree, you know? တရားဟောဆရာတွေတခါလေအဲ့လိုဖြစ်တတ်ပါတ Some ယ် preaching about the mouse and the cat. တရားဟောစင်ပေါ်မှာကြောင်တွေကျွဲ့တွေအကြောင်းပဲတရားဟောနေတယ် Or preaching about the newspaper, သတင်းစာအကြောင်းပဲဟောတယ်တဲ့ချိုးဆရာတွေ about Iran and America, အီရန်နဲ့အမေရိကန်ပြဿ or နာတွေအကြောင်းဟောတယ် about coronavirus. ကိုရိုနာဗိုင်းရပ်စ်အကြောင်းပဲဟောတယ်တဲ့ When you preach on Sabbath, ဥပုသ်နေ့မှာတရားဟောတဲ့အခါမှာ you have to share the people preaching from the Bible itself. တမန်ကျမ်းစာအခြေခံတဲ့တရားဟောချက်တွေဝင်ခါမှာ Now, he was preaching about Zacchaeus. ဇက်ကဲအကြောင်းပြောကြစို့ When Jesus came, ခရစ်တော်လာတဲ့အခါမှာ he was under the tree. သူတစ်ပင်ပေါ်ကနေဆ He င်းလာ said, တယ် Zacchaeus, ဇက်ကဲ Zacchaeus. ဇက်ကဲ Wow, remember, come down. ဆင်းလာခဲ့တော့တဲ့အခုပဲ Today I'm going to your house. မင်းအိမ်ကငါဒီနေ့သွားမယ် Very happy. ပျော်စရာအရန်ကောင်းတာ Zacchaeus was so very happy. ဇက်ကဲအရန်ပျော်တယ် The lesson about Zacchaeus, သင်ခန်းစာကပါလဲဆိုတော့ we may learn so many lessons. ကျွန်တော်တို့မှာလေ့လာစရာအများကြီးရှိပါတယ် Salvation is the saving work of God in Jesus Christ. ကယ်တင်ခြင်းဆိုတာခရစ်တော်ပါဇက်ကနေထွက်လာတဲ့သတင်းစကားကောင်းဖြစ်ပါတယ် So the story of Zacchaeus, ဇက်ကဲအကြောင်းလေ့လာတဲ့အခါမှာ we will learn, we can pick up the lesson about stewardship. ဘန္နာဇိုးနဲ့ဆိုင်တဲ့သင်ခန်းစာကိုလည်းကျွန်တော်တို့ရပါတယ် Our main goal in stewardship ministry ကျွန်တော်တို့ဘန္နာဇိုးသာသနာတာကျွန်တော်တို့အ is ဓိကရည်ရွယ်ချက် preparing people to be safe in God's kingdom.
ဖျားရှင်နိုင်ငံတော်ကိုကယ်တင်ခြင်းခံရဖို့တဲ့လူတွေကိုပြင်ဆင် Our ပေးတာဖြစ် main ပါတယ် job is not tithe and offering. ကျွန်တော်တို့အဓိကအလုပ်ကဆယ်ဘိုးတစ်ဘို့လူ Our ငွေတွေမ main ဟုတ်ဘူး job is not increasing the tithe ကျွန်တော်တို့ဆယ်ဘိုးတစ်ဘို့တိုးလာဖို့မဟုတ် or ဘူးအဓိကကြော increasing the offering, အလူငွေတွေတိုးလာဖို့ရွယ်မဟုတ်ဘူး but increasing the people get ready for heaven. လူတွေအားလုံးကောင်းကင်နိုင်ငံအတွက်အစဉ်သင့်ပြင်ဆင်နိုင်အောင်တိုးတက်အောင်လုပ်ဖို့ Zacchaeus was the short man who was lost, but he found Jesus. But found by Jesus. အရာဘူးဇက်ကဲကခရစ်တော်တွေ့တဲ့အခါမှာ He was rich but poor. သူကပတ်စံတော့ရှိတယ်ဒါပေမဲ့နှလုံး He သား was saved and transformed. သူကအသက်တာမှာဆိုလို့ရှိရင်ပြောင်းလဲခြင်းခံရတယ်ကယ်တင်ခြင်းရတယ် Our work, our main job as pastor တရားဟောဆရာရဲ့အဓိကအလုပ်ကတော့ is to teach our brethren in the church, ညီကိုတွေအားလုံးကိုသင်ကြားပေးဖို့ဖြစ်တယ် to teach them သူတို့ဘာသင်ပေးရမလဲဆိုတော့ to have a revival and reformation, အသက်တာမှာပြောင်းလဲဖို့ပြုပြင်ပြောင်းလဲ to ဖို့သင် have ပေးရ a မယ် transformed life. အသက်တာဝိညာဉ်ခွန်အားကောင်းလာဖို့ပြောင်း Our လဲလာဖို့ goal ဖြစ်တယ် is to prepare our people to have a transforming life, အသက်တာပြောင်းလဲခြင်းရရှိဖို့အတွက်သင်ကြားပေး to ဖို့ renew our life, အသက်တာအသစ်သောအသက်တာဖြစ်ဖို့အတွက်သင်ပေးရမယ် to have a true revival. စစ်မှန်တဲ့ပြောင်းလဲခြင်းရရှိဖို့ပြောပေးရမယ် Because stewardship is a spiritual response of gratitude to God, which includes finances. ဘန္တာဆိုးဆိုင်ရာသာသနာဝိညာဉ်ဆိုင်ရာတိုးတက်မှုနဲ့ဘုရားရှင်ရဲ့ကျေးဇူးတည်တာမှုတွေအဓိက So it is our response to God ကျွန်တော်တို့ကဘုရားရှင်ကိုတာဝန်ခံရမှာဖြစ်ပါတယ် after God has blessed us. ဘုရားရှင်ကကျွန်တော်တို့ကောင်းကြီးမင်္ဂလာအများ Our ကြီးပေးတယ် response is to thank God for the blessings. ဘုရားရှင်ရဲ့ကောင်းကြီးမင်္ဂလာအတွက်ကျေးဇူးတင်တတ်ဖို့ဖြစ်တယ် Number 2, နံပါတ်1 salvation is a good news. ကယ်တင်ခြင်းကသတင်းကောင်းပဲဖြစ်ပါတယ် He said, Zacchaeus, make haste and come down, for today I must stay at your house. စက္ကဲမင်းဆင်းလာဒီနေ့မင်းအိမ်မှာငါမင်းနဲ့အတူထမင်းစားမယ် Jesus said, today salvation has come to this house. ကယ်တင်ခြင်းကမင်းရဲ့အိမ်ကိုဒီနေ့ရောက်လာပြီလို့ခရစ်တော်ကပြောတယ် It was a good news for Zacchaeus. စက္ကဲအတွက်အင်မတန်မှကောင်းတဲ့သတင်းစကားဖြစ်တယ် You know, when they call, you know the story of Zacchaeus, because he was a chief of tax collector. သူကအခွန်ခံခေါင်းဆောင် chief တယောက်ဖြစ်တယ် The member decided to discipline him, သူ့သူများကြည့်လို့မရဘူးဝေးဝေးမှာထားတယ် and he was no longer the member of Abraham's family. အာဗြဟံမိသားစုကသူ့သဘောမကျအပြင်မှာထားတ The ယ် Jews claimed themselves သူတို့သူ့ရဲ့လုပ်ငန်းကိုမကြိုက် to ကြဘူး be the ancestor of Abraham, သူကအဗြဟံရဲ့ and they were so proud. They were so proud about calling them Abraham's ancestor. သူ့ရဲ့မျိုးဆက်ကနေအာဗြဟံမျိုးဆက်ပေါက်ပွားလဲလူတယောက်နဲ့သူ Zacchaeus လက်ခံကြတယ် also one of the Abraham ancestors. အာဗြဟံနဲ့ဆင်းသက်လာတဲ့မျိုးစဉ်တွေကဇက်ကဲတယောက်ပါတယ် Sorry. Descendants, I mean. descendant နော်ဆင်းသက်လာတဲ့မျိုးနွယ်စုတွေ So ဖြစ်တယ် all the Jewish people, လူတွေအားလုံးကသူ့ကိုဘယ်လိုပြောကြလဲဆိုတော့ they claimed their name သူတို့နာမည်သူတို့တတ်ကြတယ် under the Abraham family tree. အာဗြဟံမိသားစု family tree ထဲမှာသူတို့ထည့်ချင် Also တယ် same with Zacchaeus. ဇက်ကဲကလည်းအဲ့လိုပဲဖြစ်တယ် He claims himself is also one of the members of Abraham family tree. သူကိုယ်သူလည်းအာဗြဟံမျိုးဆက်တွေကပေါက်ဖွာလာတဲ့မျိုးဆက်တစ်ယောက်လို့သူပြောတယ် But when he was chief tax collector, ဒါမဲ့သူအခွန်ခံချုပ်ဖြစ်လာတဲ့အခါမှာ he was trying to get tax from the people. လူတွေစီကနေအခွန်အတင်းကျပ်ကောက်ခံတယ် He increased the tax of the people, လူတွေကိုပို့ပြီးတော့အခွန်ကောက်တယ် and he bribed the government. အစိုးရကလည်းလက်ထိုးတယ် He took some from himself, အဲ့ဒီမှာသူ့ကိုယ်ရေးကိုယ်တာအတွက်လည်းယူ making တယ် himself rich man. သူကချမ်းသာတယ် So what they did, ကျွန်တော်တို့ဘာကြည့်နိုင်လဲဆိုတော့ they cut his name from Abraham family tree. အာဗြဟံမိသားစုကသူ့ကိုကျင့်ထားတယ်နားမထားဘူးနာမည် He was no longer one of the people under Abraham family tree. အာဗြဟံမျိုးစဉ်ထဲမှာသူ့နာမည်ကိုမထည့်ထားတော့ဘူး So he is no longer called Zacchaeus or righteous man, but they call him a sinner. သူ့ကိုလူတွေကအပြစ်သားလို့ပဲခေါ်တော့တယ်အာဗြဟံမျိုးနွယ်စုကနေဖယ်ထုတ်ထားတယ် But when Jesus was there with Zacchaeus, ခရစ်တော်ဇက်ကဲကိုတွေ့တဲ့အခါမှာ Jesus said, today I will come to your house. ဒီနေ့မင်းအိမ်ကိုငါလာမယ်လို့ Today salvation has come to this house. ကယ်တင်ခြင်းကမင်းအိမ်ကိုရောက်လာပြီဒီနေ့ Jesus gave him a good news of salvation. ကယ်တင်ခြင်းသတင်းစကားကောင်းကိုခရစ်တော်ပေးခဲ့ပါတယ် Salvation from beginning to the end is always အစအနေအဆုံးဒီကယ်တင်ခြင်းကကျွန် and တော်နဲ့ရှိတယ် absolutely ဘာကြောင့်လဲဆိုတော့အတိအကျပြောရမယ် the ဆို word ရင် of God alone in Jesus. ခရစ်တော်အားဖြင့်သာကျွန်တော်တို့ကယ် So တင်ခြင်းဆောင်နိုင်တယ် Jesus wants Zacchaeus to be saved. ခ
ခရစ်တော်ကဇက်ကေကိုကယ်တင်ခြင်းပေးခြင်းတယ် Salvation is God's acceptance of us in spite of who and what we are. ကယ်တင်ခြင်းကကျွန်တော်တို့ရှိတဲ့အနေအထားနဲ့ဘုရားရှင်ကလက်ခံခြင်းပဲ And salvation is both personal and communal. ကျွန်တော်တို့သက်တာမှာကယ်တင်ခြင်းကခရစ်တော်နဲ့ကိုပေါင်းစည်းခြင်းပဲဖြစ်ပါတယ် Zacchaeus' experience. ဇက်ကေအတွေ့အကြုံလေးလာကြပါစို့ Jesus has a heart ခရစ်တော်စီမှာနှလုံးသား and place in his kingdom for his people. ချမ်းသာတဲ့လူတွေအတွက်လည်းသူကောင်းကင်နဲ့ထိုက်တန်တဲ့အနေအထား God can change anyone, လူတိုင်းကိုပြောင်းလဲလို့ရတယ် anywhere, အချိန်တိုင်း anytime. နေရာတိုင်းမှာပြောင်းလဲပေးလို့ရတယ် It is the end of the story ဒီအဖြစ်အပျက်လေးရဲ့နောက်ဆုံးမှာ and တော့ the journey that matters. ဘယ်လိုပဲအခြေအနေမျိုးဖြစ်ဖြစ် You know the story of Zacchaeus. ဇက်ကေနဲ့ပတ်သက်လို့ပါတယ်တွေ့ရလဲ Number 3, နံပါတ်3 stewardship is a good news. ဘန္နာဇိုးလုပ်ငန်းကသတင်းကောင်းတစ်ခုဖြစ်ပါတယ် So after coming down from the tree, တစ်ပင်ပေါ်ကနေဆင်းလာတဲ့အခါမှာ Jesus and Zacchaeus went to his house. ခရစ်တော်ကဇက်ကေအိမ်ကိုသွားတယ် There in the house of Zacchaeus, အိမ်ထဲရောက်တဲ့အခါမှာဇက်ကေ they were having lunch သူတို့အတူတူထမင်းစားကြတ with ယ် the family of Zacchaeus. မိသားစုအနေနဲ့သဘောထားတယ် People were watching outside from the window, လူတွေအားလုံးကထမင်းထိုင်စားနေတာကိုကြည့်နေကြတယ် and the Jews were watching them. လူတွေဂျူးလူမျိုးတွေသူစဖြင့် They said, if Jesus is the true Messiah, ခရစ်တော်ကတကယ်မေရှိယအစ်စ်ဖြစ်မယ်ဆိုရင် he knows this man. အဲ့ဒီလူက तू သိမယ်ဆို He ရင် is a sinner. तू ကအပြစ်သားတယ်ဇက်ကဲက Why Jesus mingled with the sinner? ဘာဖြစ်လို့ခရစ်တော်ကဒီအပြစ်သားနဲ့တူရောနှောနေရတာလဲ So they were having lunch. ဒါသူတို့ထမင်းစားနေကြတယ် After having lunch, အစာစားပြီးတဲ့အခါမှာ Zacchaeus made a commitment. ဇက်ကဲကဘယ်လိုဆက်ကပ်မှုသူပြုလုပ်ခဲ့လဲဆိုတော့ He made a commitment. သူ့ကိုယ်သူပြန်ပြီးတော့ဝန်ခံဆက်ကပ်မှုလုပ် So, ခဲ့တယ် Pastor, ပါစတာ in our work, daily work, ကျွန်တော်ရဲ့နေ့စဉ်အလုပ်ထဲမှာ our job is training people. ငါတို့အလုပ်ကလူတွေကိုသင်ကြားပေးပါ After we gave seminar to the people, လူတွေကိုနီးနောဖလဲတွေသင်တန်းပေးပြီးတဲ့ in အခါမှာ and at the end of every seminar, ဆင်မနာတွေအားလုံးပြီးတဲ့အခါမှာ we have to make an appeal ကျွန်တော်တို့တောင်းဆိုမှုတွေပြုလုပ်ရပါတယ် that our members shall make a commitment လူတွေအားလုံးကခံဝန်ကတိပြုပါတယ် to be a faithful steward of the Lord. ဘုရားရှင်ရဲ့သစ္စာရှိတဲ့ဘန္နာဇိုးတွေဖြစ်ဖို့ဖြစ်ပါတယ် When I was stewardship director of the mission, သူကစီဝါချစ်ဒါရိုက်တာ long time ago in 1985 1985ခုနှစ်တော့ up to 1988, 1988ထိစီဝါချစ်ဒါ I ရိုက် was တာ served in stewardship only for stewardship for 3 years. 3နှစ်ပဲဒါရိုက်တာလုပ်ခဲ့ရတယ် And the second term, ဒုတိယထမ်းမှာတော့ I served as stewardship also, နောက်တစ်ခါစီဝါချစ်လုပ်ပြန် and အောင် also Sabbath school, Sabbath school လုပ်ပြန်အောင် lay activities, lay activity youth, လူငယ် ministerial, ဓမ္မရေးရာ and temperance. temperance မှာယူရတယ်ရှောင်ကြဉ်ခြင်း My first term in mission, I served only stewardship. ပထမတစ်ထမ်းမှာတော့စီဝါချစ်တစ်ခုပဲလုပ်ရတယ် But the second term, ဒုတိယထမ်းရောက်လာတဲ့အခါ I မှာ served for 6 departments. ဌာန6ခုကိုသူတာဝန်ယူရတယ် I visit every church အသင်းတော်တိုင်းကိုဆရာကြီးရောက်အောင်သွားတယ် for the whole 3 years. 3နှစ်လုံးမှာ mission တစ်ခုလုံးရောက်သွားတယ် There were 186 churches 186ခုရှိတယ်အသင်း only in one mission. mission တစ်ခုတည်းမှာ With the distance is about 740 kilometers in distance. တခါလေဘယ်လောက်ဝေးလဲဆိုတော့ကီလိုမီတာ900ကျော်လောက်ဝေးတယ်ခုနက I conduct seminar in each church, အသင်းတော်တိုင်းမှာဆိုလို့ရှိရင် seminar လုပ်ပေးတယ် starting Wednesday evening up to Saturday, ဗုဒ္ဓနေ့ညနေကနေစနေနေ့ထိတယ် and every noon at noon, Sabbath afternoon. ဥပုပ်နေ့မွန်းလွဲပိုင်းမှာလုပ်တယ် After train them for about 3 or 4 days. 3-4ရက်သင်တန်းပေးပြီး It's တဲ့အခါ only မှာ one church, only one church. အသင်းတော်တစ်ခုတည်ပြီးတဲ့အခါမှာ After making commitment, သူတို့ commitment တောင်းပါတယ် I can see the people, they Come on, sign what the you down, commitment man. paper. သူတို့အားလုံး sign တယ် They want to be a faithful steward. သူတို့ကသစ္စာရှိတဲ့ဘန္နာဇိုးတွေဖြစ်စေချင် 2 years later, နှစ်နှစ်ကြာတဲ့အခါမှာ this mission အဲ့ဒီ mission က was the best mission financially. ငွေကြေးရအကောင်းဆုံး mission တစ်ခုဖြစ်လာတယ် The time we have 6 missions in all union. union မှာဆိုလို့ရှိရင် mission 6ခုရှိတယ် Mission totally changed financially. ငွေကြေးရအင်မတန်မှအားကောင်းလာတယ် The highest in tithe and offering, လှူခွင့်နဲ့ဆက်ဖို့အမြင့်ဆုံးဖြစ်လာတယ် highest in baptism, နေ့ချင်းခန္ဓာအများဆုံးပြလာ for တ the ယ် whole union. union တစ်ခုလုံးမှာအ And ထိ this ပ်ဆုံး mission was the first mission becoming conference in all union. union မှာဆိုလို့ရှိရင်ပထမဦးဆုံး conference တစ်ခုဖြစ်လာတယ် mission တွေအား Until လုံး today. ဒီနေ့ဒီအဲ့ဒါ conference တွေနဲ့ရပ်တည်နေတယ် If we are faithful to train our people in the church, ကျွန်တော်တို့ကအသင်းတော်ထဲမှာအသင်းသားတွေကိုသစ္စာရှိလေ့ they ကျင့်ပေးမယ် will ဆိုရင် make a commitment, သူတို့ရဲ့ခံဝန်ကတိကိုရမယ်ဆိုလို့ရှိရင် want to be a faithful steward of သ the စ္စာ Lord. ရှိတဲ့ဘန္နာဇိုးတွေဖြစ်လာမယ်ဆိုရင်
After having lunch, ထမင်းစားပြီးတဲ့ခါမှာဇက်ကဲ Zacchaeus stood up ဇက်ကဲမတ်တက်ရပြီးတော့ပြောတယ် and he said, ဘာပြောလဲဆိုတော့ Lord, look, Lord, ယေရှုကိုတော်ကြည့်ပါ I give half of my possession to the poor. ငါပိုင်ဆိုင်မှုတွေကတဝက်ကိုဆင်းရဲသားတွေကိုပေးမယ် And if I have taken anything from anyone by false accusation, I restore fourfold. လူတွေစီကမတရားယူခဲ့တဲ့အရာတွေရှိမယ်ဆိုလို့ရှိရင်ပြန်ပေးမယ် After making commitment, तू အဲ့လိုဝန်ခံကတိလုပ်ပြီးတဲ့အခါမှာ not giving money yet, ပတ်စံမပေးရသေးဘူး he made commitment. तू ခရစ်တော်ကို commitment At the time he made a commitment, အဲ့ဒီအချိန်မှာ तू ဝန်ခံပြီးတဲ့အခါမှာ Jesus said, ခရစ်တော်ဘာပြောလဲဆိုတော့ Today salvation has come to this house. ဒီနေ့ကယ်တင်ခြင်းကမင်းအိမ်ကိုရောက်လာပြီ Salvation come to Zacchaeus ဇက်ကဲစီကိုကယ်တင်ခြင်းသတင်းရောက်လာပြီ after making a commitment. မင်းဝန်ခံကတိပြုပြီးတဲ့အခါမှာ And then he said also Zacchaeus is also a son of Abraham. မင်းအာဗြဟံသားတစ်ယောက်အနေထားပြန်ဖြစ်သွားပြီ So Jesus ခရစ်တော် put his name to the original. ညှင်းဆန်ထားတဲ့သူ့ရဲ့မျိုးစဉ်ထဲကိုပြန်ထည့်ပေးလိုက်တယ် Before they called him a sinner, လူတွေအားလုံးကသူ့အပြစ်သားလို့ခေါ်ခဲ့တယ် now Jesus put back his name to the original name, which is the real name. He is a righteous man or Zacchaeus. သူ့နာမည်အစစ်ဖြစ်တဲ့ဇက်ကဲဖြောက်မတ်တဲ့လူတစ်ယောက်ဆိုတဲ့နာမည်ကိုပြန်ပြီးတော့ပေးခဲ့တယ် But because of his commitment, ဘာကြောင့်လဲဆိုတော့သူ့ရဲ့ဝန်ခံကတိပြုမှုကြောင့် now အနန္တ Jesus declared salvation to this man. ခရစ်တော်ကကယ်တင်ခြင်းသတင်းစကားကိုကြေညာခဲ့တယ် Jesus makes sure ခရစ်တော်သေချာအောင်လုပ်ပါတယ်ဒီကိစ္စကို that he will have assurance of life or salvation. ကျွန်တော်တို့အသက်တာအတွက်အာမခံချက်ကယ်တင်ခြင်းသတင်းစကားကိုပေးတာ I give half of my possession. သူ့မှာပိုင်ဆိုင်တဲ့ဟာတွေတဝက်ကိုပေးမယ် Half means တဝက်သေးပဲ 50%. 50% 50% ဖြစ်ပါတယ် 50%. 50% ဖြစ်ပါတယ် Jesus said, today salvation has come to this house. ခရစ်တော်ပြောတယ်ကယ်တင်ခြင်းသတင်းစကားမင်းအိမ်ကိုရောက်လာပြီ The Zacchaeus experiences. ဇက်ကဲအတွေ့အကြုံကြည့်ကြစို့ Jesus has a heart ခရစ်တော်မှာနှလုံးသား and ရှိတယ် place in his kingdom for his people. ချမ်းသာတဲ့လူတွေအတွက်ကောင်းကင်မှာ So ရှိပါတယ် we have to know that also God prepare a special place in the kingdom for his people. ဘုရားရှင်ရဲ့လူတွေအားလုံးတဲ့ကောင်းကင်နိုင်ငံမှာနေရာရှိပါတယ် Not all these people shall perish, but they will have eternal life. လူအများကြီးတော့ပျက်စီးဆုံးရှုံးခြင်းခံရတာမဟုတ်ဘူး God ကယ်တင်ခြင်းခံရ can တဲ့လူတွေ change ရှိတယ် anyone, anywhere, anytime. လူတွေရဲ့နှလုံးသားကိုအချိန်မျိုးနေရာမျိုးခရစ်တော်ပြောင်းလဲခြင်းပေးနိုင်ပါတယ် It's the end of the story ဒီအဖြစ်အပျက်အပြီးမှာ and the journey that matters. ကျွန်တော်တို့ရှောက်လန်းတဲ့အသက်တာသာတင်အဓိကကြပါတယ် Stewardship, first and foremost, is accepting the rule of Jesus Christ, Lordship in our life. ဘန္နာဇိုးဆိုတာကျွန်တော်တို့ရဲ့အသက်တာမှာခရစ်တော်ကိုအရှင်သခင်ကယ်တင်ခြင်းနဲ့ပထမဆုံးလက် That's ခံတာ why ပဲ when we conduct seminar in the churches, ကျွန်တော်တို့သင်းတော်မှာဆင်မနာလုပ်တဲ့အခါမှာ people will say, stewardship seminar again. လာပြန်ပြီးစီဝါရှစ်တခါသင်းတော်တွေမှာပြော We ကြတ are ယ် sure pastor will talk about tithe and offering only. တရားဟောဆရာကြီးလာမယ်ဆယ်ဖို့တဖို့အကြောင်းအလူငွေအကြောင်းပဲလာပြောမှာပဲ When we look at this story, ဒီဖြစ်ပျက်လေးကိုကြည့်ပါ it's a stewardship lesson. ဒါစတီဝါရှစ်ဘန္နာဇိုးသင်ခန်းစာဖြစ် Stewardship lesson is ဘန္ we နာဇိုးသင်ခန်းစာ have to explain to members အသင်းသားတွေကိုရှင်းပြဖို့ဖြစ် accepting တယ် the rule of Christ, Lordship in our life. ခရစ်တော်ဟာကျွန်တော်တို့အသက်တာမှာပထမအဆုံးနေရာရောက်ဖြစ်တယ် So the meaning of Lordship is Christ is the owner. ခရစ်တော်ဟာအရာအလုံးပိုင်တဲ့ပိုင်ဆိုင်ရှင်ဖြစ်တယ် Lordship means God is the owner. ဖယားသခင်ဟာအရာအလုံးပိုင်တဲ့ပိုင်ရှင်ဖြစ်တယ် So if God is the owner, ဖယားရှင်ဟာပိုင်ဆိုင်တဲ့လူဖြစ်ရင် we are not the owner. ကျွန်တော်တို့ကိုယ်တိုင်တော့ We are only the manager. ကျွန်တော်တို့ကစီမံခန့်ခွဲတဲ့ We လူ are ပဲ only ဖြစ်တယ် the overseer. ကျွန်တော်တို့လူအစီအစဉ်ကိုကြည့် We တဲ့ are လူပဲဖြစ် only တယ် controlling God's things on earth. ဖယားရှင်ပိုင်တဲ့ဟာတွေကိုထိန်းသိမ်းစောင့်ရှောက်တဲ့လူတွေပဲဖြစ်ပါတယ် So if members understand well အသင်းသားတွေကောင်းမွန်နားလည်တယ်ဆိုလို့ရှိ that ရင် they are not the owner, သူတို့ကပိုင်ရှင်မဟုတ်ဘူး they will just give God what belongs to God. ဖယားရှင်ကိုပြန်ပြီးတော့ပေးအပ်ခြင်းများလာပါလိမ့်မယ် The act of giving is a natural response when Jesus is in the house, in the heart. ပေးလူချင်းဆိုတဲ့အသက်တာမျိုးနဲ့သူတို့အသက်ရှင်လာမှာဖြစ်ပါတယ် Stewardship includes acts of hospitality and caring for the poor. အဲဝကြပြမှုဆင်းရဲသားတွေကိုစောင့်ရှောက်မှုဆိုတာလည်းဘန္နာဇိုးစီမှာပါပါတယ် So it was the story of Zacchaeus, ဇက်ကဲအကြောင်းကိုကျွန်တော်ပြောပြီးဖြစ် the ပါတ rich ယ် man. ချမ်းသာတဲ့လူတစ်ယောက် The rich man also can have salvation ချမ်းသာတဲ့လူကလည်းကယ်တင်ခြင်းရနိုင်ပါတယ် if he has the right attitude
သူ့မှာမှန်ကန်တဲ့စိတ်နေသဘောထား If ရှိရမယ် he wants to become a new person, အသစ်သောသက်တာပြောင်းလဲခြင်းနဲ့ဆိုလို့ရှိရင် salvation is given to the rich man also. ကယ်တင်ခြင်းသတင်းစကားကယ်တင် Like ခြင်းကလည်းချ Jesus မ်းသာတဲ့ gave to Zacchaeus. ချမ်းသာတဲ့လူတွေလည်းခရစ်တော်ကယ်တင်ခြင်းပေးပါတယ် Now, the next story. အဖြစ်အပျက်တစ်ခုပြောချင်ပါတယ် The poor widow. ဆင်းရဲတဲ့အမျိုးသမီးမုတ်ဆိုမကြောင့် To my surprise, ဆရာအံ့ဩတာပါလဲဆိုတော့ most of the stewardship story in the Bible စီဝါရှိနဲ့ပတ်သက်တဲ့ပုံပြင်တွေအားလုံးကအဖြစ်အပျက် dealing with the poor people. ဆင်းရဲသားတွေအကြောင်းပဲများတယ် Poor widow, ဆင်းရဲတဲ့မုတ်ဆိုမ poor widow in Sarfat, ဘုန်းကြီးမှာလူပေးတဲ့ poor widow during the Elisha, အေလိယအချိန်ခါတော့ဟာ poor widow during Elijah, အေလိရှေမှာတွေ့ကြုံခဲ့တဲ့ဟာ poor widow during Jesus, the time of ခရစ် Jesus. တော်အချိန်ခါမှာတွေ့ခဲ့တဲ့ဆင်းရဲအမျိုးသမီး Stewardship mostly dealing with poor people. ဘန္နာဇိုးကိစ္စကိုဘာကြောင့်မလို့ဒီဆင်းရဲတဲ့လူတွေနဲ့ပဲ We can see the lesson here, the lesson. Very good lesson. သင်ခန်းစာရှိပါတယ် Let's read together in Mark 12. အားလုံးတူတူကဖတ်ကြည့်အောင်မာကု7 So, this seminar, you can preach, number one, about the rich man, Zacchaeus. ဇက်ကဲအကြောင်းဒီဆင်မနာပြီးတဲ့ခါမှာကျွန်တော်ဟောလို့ရတယ် You can develop sermon from this. ဒီမှာသင်ခန်းစာတွေအများကြီးပေးလို့ You ရတ can ယ် develop 1 to 5 sermon on Zacchaeus. တရားဟောချက်၄-၅ချက်လောက်လုပ်လို့ရတယ်ဇက်ကဲနဲ့ပတ်သက် Now, sermon on the poor widow. ဒါဆင်းရဲတဲ့မုတ်ဆိုးမအကြောင်း Also, a lot of topics from here. ခေါင်းစဉ်တွေအများကြီးကျွန်တော်တို့ယူလို့ရပါတယ် Let's read together. ကျွန်တော်တို့တူတူကဖတ်ကြစို့ Jesus sat down opposite the place where the offerings were put and watched the crowd putting their money into the temple treasury. Many rich people drew in large amounts, but a poor widow came and put in 2 very small copper coins, worth only a few cents. Okay, I went to Bangladesh သူဆရာကြီးအကြောင်းပြောပြမယ် last year. မနှစ်တော့သူတနေရာသွားလေခဲ့တယ် Stewardship man from Union is Pastor Daniel Volio. Pastor Daniel Value ဆိုတဲ့စီဝါရှိတိုင်းတာနဲ့ And when I conduct a seminar in all directors of this mission, အဲ့တော့ seminar ကိုသွားတဲ့ခါမှာဒါရိုက်တာတွေအများ one ကြီး of ရှိ the directors told me, ဒါရိုက်တာတယောက်ဆရာကပြောလဲဆိုတော့ Pastor Sakul, Pastor Sako one of my church, ငါအတင်းတော်တစ်ခုက they are so very poor. အရင်ဆင်းရဲတယ် As all, it's a poor church. အဆင်းရဲဆုံးပဲတဲ့အတင်းတော်တွေထဲမှာ Imagine per family in average, မိသားစုတဲ့ဝင်ငွေက the income of every family မိသားစုဝင်ငွေက in ဘယ်လောက် Bangladesh. ပါတယ် In Bangladesh, အော်ဘင်္ဂလားဒေ့ရှ်မှာ the average income of the family in his church, he said, သူတင်းတော်မှာအရင် very poor people, he အရင် said, ဆင်းရဲတယ် only $12 per week. တစ်ပတ်မှာ$12လောက်ပဲ So 1 month is about, let's say, $50. တသားမှာ$50လောက်ပဲရှိတယ်မိသားစု That's why, Pastor Sakul, ရှာခိုးတဲ့ because their income is not enough for food even. သူတို့ဝင်ငွေရတဲ့အစားအစာတွေတော့မလောက်ဘူးတဲ့ They are tempted သူတို့ဘာစိတ်ဖောက်ပြန်လဲဆို to တော့ use the tithe and offering to buy the food. ဆယ်ဘိုးတစ်ဖို့နဲ့ဝယ်လိုက်မယ်တဲ့အစားအစာတွေပါ Not enough. ဘာဖြစ်လို့ဆိုတော့လကမလောက်လို့ဝင်ငွေမလောက်လို့ So, Pastor, please answer how to set aside a tithe since they are very poor. ဆရာတဲ့သူတို့ရဲ့ဆယ်ဘိုးတစ်ဖို့ဘယ်လိုတီးသန့်ထားမလဲဆိုတာသင်ပေးပါတဲ့ So I talked them about the story of Macedonian church, မက်ဆီဒိုနီးယားအသင်းတော်အကြောင်းလေးပြောပြလိုက်တယ်ဆရာ the poorest church in Asia Minor. အေရှာမိုင်းနာမှာဆိုလို့ရှိရင်အဆင်းရဲဆုံးအသ The င်းတော်လေး poorest church. အဆင်းရဲဆုံး When you read the Bible, တမန်ကျမ်းစာထဲမှာတွေ့ရတယ် Paul said, ပေါ်လူသွားတယ် even they are the poorest among churches. အသင်းတော်တွေမှာအဆင်းရဲဆုံးပဲ They are the most generous members in all Asia Minor. ဒါပေမဲ့လည်းသူတို့တွေကတဲ့တရားတရားအရှိဆုံးဖြစ်တယ်တဲ့ The most generous people is coming from the poorest church. တရားတရားအရှိဆုံးလူတွေကအဆ Why? င်းရဲဆုံးအသင်းတော် Why? ဘာကြောင့်လဲတဲ့ Because they gave their heart first. သူတို့နှလုံးသားကိုအရင်ပထမပေးတယ် After giving their heart, နှလုံးသားကိုပေးအပ်ပြီးတဲ့အခါမှာ they are willing to sacrifice, giving, helping the people, churches surrounding the Asian Minor. သူတို့အနေနဲ့မှရှိတဲ့အသင်းတော်တွေလူတွေကိုကူညီဖို့တဲ့ဆန္ဒတွေဖြစ်လာတယ် Because they gave their heart. သူတို့နှလုံးသားကိုအရင်အပ်တယ် They gave more than they can give. သူတို့ပေးနိုင်တာတဲ့ပို့ပြီးတော့သူတို့ပေးကြတာတွေ့ရတယ် Now, this story. ဒီအဖြစ်အပျက်လေးကိုကြည့်ပါ Jesus, Bible says, ခရစ်တော် Jesus sat down opposite the place where the offerings were put in the box. အလူငွေပေးတဲ့ဘုံဘက်ဆန့်ကျင်ဘက်ကနေခရစ်တော်ကကြည်နေတယ် I like when last year I came to this church on Sabbath with my wife. သ
တင်းတော်ဒီဥပုံနေလာတဲ့ခါမှာ So I was surprised. I saw in the front of the church. ဘုရားကျောင်းရှေ့မှာဗာတွေ့လဲ There ဆို are တော့ 3 boxes. ဘုံသုံးလုံးတွေ့တယ်တဲ့ And 3 boxes. ဘုံသုံးလုံးတွေ့တယ် One is tithe, တဘုံကတော့စေ offering, ဖို့တဖို့ and charity or project. နောက်က project တစ်ခုအတွက်ဘုံလေးဘုံ You တွေ့ know, when I went to Philippines or Indonesia or somewhere, ပြင်ဦးလွင်နဲ့တခြားနေရာသွားတဲ့ခါမှာ I told them what happened in Yangon city. ရန်ကုန်ချက်မှာဘာဖြစ်နေလဲဆိုတာသူပြောပြတယ်တဲ့ You know, by the way, စကားမစ I think already 2 years or until now, နှစ်အနေထားမှာဒီနေ့ among all union union တွေအားလုံးသူလေ့လာပြီးတဲ့ခါ of မှာ this division, division သွားကြည့်ပြီးတဲ့ခါမှာ not because Pastor Saul is from Myanmar, ပါဆာဆမ်မြတ်မြန်မာဖြစ်လို့မဟုတ်ဘူး but I think the last 3 years, ပြီးခဲ့တဲ့3နှစ်လောက်က Myanmar Union Mission is Myanmar Union number 1မြန်မာ union mission ကအလှူမှာနံပါတ်1ပဲတဲ့ in managing the money of the mission, the union. They were given what you call it, plaque from the division. division ကနေပြီးတော့ Number 1 စုစည်းမြဲမှာမြန်မာနိုင်ငံ among all union. union တွေအားလုံးထဲမှာအလှူငွေကိုစီမံခန့် Number ခွဲတာအကောင်း 1 ဆုံးတဲ့ is number 1 in what you call it, not the term of number money, but number 1 is in managing စီမံခန့်ခွဲတာအသင်းတော်အလှူငွေကို finance management. I mean, how to manage financially in this union. အသင်းတော်တစ်ခုလုံး union ကိုစီမံခန့်ခွဲမှုဗန္ဒာရေးဆိုင်ရာမှာအကောင်းဆုံးပထမဆုရတယ် So when I saw 3 boxes outside, အဲ့ဒီဘုံသုံးဘုံတွေ့တဲ့ခါမှာတဲ့ I said to my wife, you So my choose mouth, one right? of the boxes. ကြည့်ပါတဲ့ဘယ်ဘုံလဲထည့်ကြတယ် So after we came in, you know, အထက်ရောက်တဲ့ခါမှာ no more offering plate scattered in the church လူငွေကောက် during တာ the တော့မ worship တွေ့ရတော့ hour. ဘူးတဲ့ Only testimony from the members. သက်သေခံချက်ကိုတော့ကြားရ So တယ် this is one of the good example ဒါတော့နမူနာကောင်းတစ်ခုပဲဖြစ်ပါတယ် because member already prepared well from the house. အိမ်ထဲကနေပြီးတော့အသင်းသား Before coming to the church, အသင်းတော်မှာဖျား They ကြောင်းလာပြီး already have a systematic planning. စနစ်တကျစီစဉ်ထားပြီးလူငွေထဲ And then when we come to the church, အသင်းတော်ရောက်လာတဲ့ခါဖျား they ရောက် already လာ put in a box, well planned သူ well. တို့ဘုံထဲကိုထည့်တယ်သူတို့ So စီစဉ်တယ်သူ like တို့ in Jerusalem, ယေရုရှလင်မြို့မှာဖြစ်ပျက်ကဒါလည်း Jesus, Bible says, Jesus sat down ခရစ်တော်စောင့်ကြည့်နေတယ် opposite the place where the offerings were put and watched. အလူငွေထည့်တဲ့နေရာကိုခရစ်တော်ကစန့်ကျင်မဲ့နေရာနဲ့ကြည့်တယ် He watched the crowd putting their money into the temple treasury. လူတွေအားလုံးအဲ့ဒီအလူငွေထည့်တာကိုသူကြည့်တယ်ဘယ်လောက်ထည့်လဲဆိုတော့ Many rich people drew in large amounts. ချမ်းသာတဲ့လူတွေကတော့ငွေအများကြီးထည့်တယ် But a poor widow came and put in 2 very small copper coins. ဆင်းရဲတဲ့မုတ်ဆုံမကတော့ coin လေး2ခုပဲလာထည့်တယ်တပြား Look at this. ကြည့်ကြစို့ He watched. ခရစ်တော်ကြည့် Jesus နေတယ် watched. စောင့်ကြည့်နေတယ်ခရစ်တော်က When you open your Bible, တမန်ကျမ်းစာကိုဖွင့်ကြည့်တဲ့အခါမှာ there is no single verse in the Bible telling that Jesus watched when people returned the tithe in the church. တမန်ကျမ်းစာထဲမှာတခြားကျမ်းပိုက်တစ်ချက်မှမတွေ့ရဘူးလူတွေအလှူပေးတာကိုခရစ်တော်ကစောင့်ကြည့်နေတယ် There is not single verse in the Bible that Jesus watched when we return our tithe in the church. ဆယ်ဘိုးတစ်ဖို့ပေးတဲ့အခါမှာခရစ်တော်စောင့်ကြည့်နေတယ်ဆိုတာတခုမှမရှိဘူးတဲ့ Why? ဘာကြောင့်လဲတဲ့ Because tithe is automatic. ဆယ်ဘိုးတစ်ဖို့ဆိုတာသူကသူအော်တိုပဲအလိုလျောက်ပဲပေးရ No question, မေးစရာမရှိဘူး no discussion, ဘာမှဆွေးနွေးစရာလည်းအကြောင်းမလိုဘူး no debate. ဘာမှညှင်းခုန်စရာမရှိဘူး Because tithe is automatically 10% of the income is tithe. ဝင်ငွေရဲ့ဆယ်ရာခိုင်နှုန်းကဆယ်ဘိုးတစ်ဖို့ပြီးသွားတာပဲ So God knows, the people knows already tithe in 10% of the income. ဘုရားသခင်သိတယ်ခရစ်တော်သိတယ်ဆယ်ရာခိုင်နှုန်းကဆယ်ဘိုးတစ်ဖို့ပဲ When you see in all union, union တွေအားလုံးကြည့်တဲ့အခါမှာ mostly mission from mission union, tithe is no problem. ဆယ်ဘိုးတစ်ဖို့နဲ့ပတ်သက်လို့ဘာမှပြဿနာမရှိဘူး Even though only about 50 to 65 people faithful, not 100% yet. 65ရာခိုင်နှုန်းလောက်ကတော့သစ္စာရှိပေး But ကြပါတယ် in general, tithe is okay. ဆယ်ဘိုးတစ်ဖို့ကတော့အဆင်ပြေတယ် Mostly faithfully return the tithe to God. လူတွေအားလုံးကဘုရားရှင်ကိုဆယ်ဘိုးတစ်ဖို့ပေးတာသစ္စာရှိတယ် But when you see the Bible, look at the Bible. တမန်ကျမ်းစာကိုကြည့်တဲ့အခါမှာ There is not even one verse ကျွန်တော်တို့တပတ်မှမတွေ့ရဘူးတပိုက်မှမတွေ့ရဘူး stating that God works ခရစ်တော်ဘုရားသခင်ကြည့် when နေ we တယ် return our tithe to God. ဆယ်ဘိုးတစ်ဖို့ပေးတာကိုဘုရားကြည့်နေတယ်ဆိုတော့ကျမ်းပိုက်တ But ပိုက်မှမတွေ့ဘူး only when we bring our offering, အလှူငွေပေးတာကို when the deacon in line
အသင်းတော်တွေတန်းစီပြီးတော့ having the plate, offering plate. အလူငွေထည့်တဲ့အခါမှာ Bible says Jesus watch. သမာကျမ်းစာထဲကပြောတယ်ခရစ်တော် When ကြ you ည့် give နေ the တယ် offering, He watch. အလူငွေပေးတဲ့အခါမှာခရစ်တော်ကြည့် He နေတယ် is watching your offering. ကျွန်တော်တို့အလူငွေပေးတာကို He ကြည့် was နေတယ် watching your offering. ခရစ်တော်ကြည့်နေတယ် How much you'll be give, ကျွန်တော်တို့ဘယ်လောက်ပေးလဲဆိုတာခရစ်တော်ကြည့်နေတယ် not based on the amount. အရေးအတွက်ကအဓိကမဟုတ် When I was in Manado, ဘူးရှားကြီးမနာတို့မှာရှိတော့ I used to go to supermarket. စူပါမားကတ်ကိုသွားတယ်ဈေးဝယ် It တယ် was on Friday, တောက်ကြနေ့ဆိုဈေးသွားဝယ်တယ် buying some food for Sabbath. ဥပုံနေ့အတွက်အစားအစာတွေဝယ်တာပေါ့ So in Manado, မနာတို့မှာ he's been there, you have been there. ကျွန်တော်ရှိတာပြောတယ် Everywhere we go, ဘယ်ပဲသွား there is a parking man အနောက်မှာလူတွေအများကြီးရှိတယ် asking money, parking fee, parking fee. ကားရက်တဲ့နေရာတိုင်းမှာပတ်စံတောင်းတယ် But in Philippines, in all Philippines, ဖိလစ်ပိုင်မှာတော့ no parking fee, ကားရက်ခလုံးဝမပေးရဘူး all for free. အားလုံးအလကားပဲ But in my place, မနာတို့မှာတော့ everywhere, whenever you park your car, everywhere, parking fee, ရောက်တဲ့နေရာမှာကားရက်ခပေးရတယ် parking man. ဒီမှာစောင့်တဲ့လူရှိတယ် So when you go to supermarket, စူပါမားကတ်သွားတဲ့ခါမှာလဲ at least you get to pay the fee for parking. The first 1 hour is 3,000 rupias. ပထမတစ်နာရီတော့3000ကားရက်တဲ့အတွက်ပေးရတယ် Second extra hour, ဒုတိယတစ်နာရီ add တက်လာရင် another 2,000. 2000ဖြစ်သွားတယ် Another third hours, တတိယ3နာရီလောက်ကြာရင် 3,000. 3000ထပ်ပေးရတယ် So one Friday morning, from Friday afternoon, ဥပုံနေ့sorry တောက်ကြနေ့တစ်နေ့မှာ my wife and I went to supermarket. ဆရာကြီးနေတဲ့စူပါမားကတ်သွားတယ် So we take the parking,ကားရက်တဲ့အခုပြေစွာလေးကိုကြည့်လိုက်တယ် parking, slip what you call it, parking ticket. Ticket. ဒီမှာလက်မှတ်လေးကိုထုတ်ယူလိုက်တယ် 3 hours after we went out, 3နာရီကြာတော့သူတို့ပြန်ထွက်လာတယ် I gave the ticket. ticket ပြန်ပေးလိုက်တယ် Said, Pastor, pastor တဲ့ you get to pay. မင်းပေးရမယ်တဲ့ How much? ဘယ်လောက်ပေးရမလဲ 8,000. 8000တဲ့ 8,000. Wow, 8000 expensive. အများကြီးစီးတော့တာ 8,000. 8000 So Sabbath came. ဥပုံနေ့ရောက်လာတယ် We went to the church. အသင်းတော်ဖျားကြောင်းသွားတယ် So the time came for the offering. Give the offering. အလူငွေပေးတဲ့အခါမှာ The deacon was standing there. အသင်းတော်ကအမှရက်နေတယ် Gave us an offering plate. အဲ့မှာအလူငွေအိတ်တွေ့တယ် And my wife said, Papa, how much? အဖေတဲ့ဘယ်လောက်ပေးရမလဲမိန်းမ I မေး don't တယ် know. ငါမသိဘူးတဲ့ Mama, how much? အမေဘယ်လောက်ပေးရမလဲ I ပြန် don't မေး know. ပြန်တော့မသိဘူးတဲ့သူတို့နှစ်ယော Ask က် the children. ကလေးကိုမေးပြန် How much? ဘယ်လောက်ပေးရမလဲတဲ့ We are only children. We don't know how much. မင်းကြာပြီးတဲ့မင်းမသိဘူးလားဘယ်လောက် So ပေးရမလဲ in our wallet, အလူငွေအိတ်တွေထုတ်လိုက်တယ်ပတ်စံအိတ်တွေကနေ there is rupias. အဲ့မှာ rupias သူတို့သုံးတာ There is 50 rupias. 50 There is 100 rupias. 100 rupiah 500. 500 rupiah 1,000. 1000 rupiah 2,000. 2000 rupiah 5,000. 5000 rupiah 10,000. 10,000 20,000. 2000 3,000 and 100,000. တသိန်းစသည်ဖြစ်မှာ So because we have no plan from the house, အိမ်ထဲကသူတို့မစီစဉ်လာဘူးအလူငွေဘယ်လောက်ပေးမလဲဆိုတာ I say, up to you to give. ဒါပေးချင်တဲ့လောက် So ပေး in a wallet, there is a lot of money. ပတ်စံအိတ်ကိုဖွင့်ကြည့်လိုက်တယ်ပတ်စံအများ There ကြီးရှိတယ် is good paper money. ပတ်စံစာရွက်တွေစက်ကူတွေ There is the very old paper ပတ်စံ money. အဟောင်းတွေလည်းအများကြီးရှိတယ် And only 1,000. 1000ဖြစ်နေတယ် So we took the 1,000, 1000ထုတ်လိုက်တယ် the very old paper, ပတ်စံအစုပ်1000နဲ့အစုပ် and put in the offering plate. အလူငွေဘုံနဲ့ထည့်လိုက်တယ် Thank you, Jesus, ကျေးဇူးတင်ပါတယ်ခရစ်တော် because you died for me. မင်းငါတို့အသက်အသေးခံ My sin has forgiven. ငါအပြစ်ကလည်းလွတ်ပြီ Thank you for your love on Calvary. ခရစ်တော်ငါ့ကိုချစ်တယ် This is my thank offering. ငါရဲ့ကျေးဇူးတင်ခြင်း 1,000, 1000 ရူပီယာတဲ့ old paper money. ပတ်စံအစုပ် I tell you. Yes, offering is not based on the amount, အလူငွေဆိုတာအရေးအတွက်ဘလောက်ပေါ်မှာလဲမ but တူဘူးပေါ့ based on our motive. ကျွန်တော်တို့ရဲ့စိတ်နေသဘောထားပေါ်မှာ It's a matter of the heart. ကျွန်တော်နှလုံးသားကိစ္စဖြစ်ပါတယ် Is it proportionally? တီတီကြကြပေးဖို့ Our offering should be proportion တိကျကျွန်တော်တို့သတ်မှတ်ထားဖို့ according to the blessing of the Lord. ဘုရားသခင်ကောင်းကြီးမင်္ဂလာအပေါ်မှာကျွန်တော်ဘယ် That's လောက် why ရှိလဲ everybody should pray before make decision to give to the Lord. How many percent shall I give to the Lord? ကျွန်တော်တို့အလူငွေမပေးခင်ကဘလောက်ရာခိုင်နှုန်းပေးမလဲဆိုတော့ကျွန်တော်တို့သိချ So- သိချဆုံးဖြတ်ဆုတောင်းဖို့လိုတယ် It is better for us ကျွန်တော်တို့အားလုံးအတွက် to begin with low, အစီအမင်းလေးတစ်ခုလုပ်ထားပေးပါ then start with 10%,
ကျွန်တော်တို့ဘယ်လောက်ပေးမလဲအလူငွေ tithe 10%, 10ဘုတ်10ရာခိုင်နှုန်းအလူငွေ offering 10ရာခိုင်နှုန်း 10%, အလူငွေ10ရာခိုင်နှုန်း but never happened. တခါမှမဖြစ်ဘူးတဲ့ Only in the paper, စာရွက်ထဲမှာပဲဖြစ်လာတယ် but not in reality. တကယ်တခါမှမဖြစ်လာဘူးတဲ့ That's why better you start from law စီးနဲ့ကမ်းနဲ့ကျွန်တော်တို့စာကြည့်ကြစို့ in the beginning of the year. နှစ်သစ်ကိုတစ်ခုစတင်တဲ့အခါမှာ Let's say you call your wife and children, မိန်းမနဲ့သားသမီးတွေကိုခေါ်ပါ sit together, အတူတူထိုင်ပါ discuss about how much of the offering you will give to the Lord for the whole year. ဆွေးနွေးကြပါဒီနှစ်တစ်နှစ်တာလုံးငါတို့အလူငွေဘယ်လောက်ပေးမလဲဆိုတာ 1 year after, တစ်နှစ်ကြာတဲ့အခါမှာ the next year, နောက်တစ်နှစ်ဆိုရင် 2021, 2021ရောက်တဲ့အခါကျရင် in January, ဇန်နဝါရီလမှာ you call your family, မိသားစုတစ်ခေါက်ထပ်ခေါ် discuss again. တစ်ခေါက်ဆွေးနွေးအဲ့ဒီ Let's say you start with law. အဲ့နဲ့ဘယ်လိုစမလဲဆို So တော့ last year you have started with offering, let's say, only 3% of your income. ပြီးခဲ့တဲ့နှစ်ကတော့ငါတို့ဝင်ငွေရဲ့300ခိုင်နှုန်းငါတို့အလူငွေထည့်တယ် So when you discuss with your family, မိသားစုဆွေးနွေးပါ you decided ဆုံးဖြတ်ပါ in every income you will give 3%. ဝင်ငွေရရှိတိုင်း300ခိုင်နှုန်းပေးမယ်လို့ဆုံးဖြတ်ပါ The whole year has come. တစ်နှစ်လုံးပြီးတဲ့အခါမှာ Now the next year in January, နောက်တစ်နှစ်ဇန်နဝါရီရောက်တဲ့အခါကျရင် you discuss with children and wife. မိန်းမနဲ့ကလေးနဲ့ဆွေးနွေးပါ Oh, honey, မိန်းမရေ children, Taro ye. last year God has blessed us. ဘုရားရှင်ပြီးတဲ့နှစ်ငါတို့ Remember, we made decision to give 3% of our income for the offering in the church. 300ခိုင်နှုန်းငါတို့အလူငွေထည့်ခဲ့တယ် Remember last year, God blessed us. ပြီးတဲ့နှစ်ကဘုရားကောင်းကြီးမင်္ဂလာအများကြီးပေးတယ် We bought a new motorcycle ငါတို့စိုက်ကဲအသက်တစ်စီးဝယ်နိုင်ခဲ့တယ် because of the faithfulness, even only 3% of the သစ္စာ offering. ရှိတယ်300ခိုင်နှုန်းလေးပေးတာနဲ့ငါတို့ဝယ်နိုင် This year, Dine. how much you will give? ဘယ်လောက်ငါတို့ထပ်ပေးမလဲ Let's increase it. တိုးတက်အောင်လုပ်ပါ Or discuss it with your children and your ဆွေးနွေး wife. ကြပါမိန်းမနဲ့ကလေး Let's say 5%. ဒီနေ့ကတော့900ခိုင်နှုန်းပေးမယ် Okay, this year, we made the decision to give your offering 5% of our income. ဒီနေ့အတွက်ဆုံးဖြတ်ချက်က900ခိုင်နှုန်းအလူငွေထည့်မယ် At the end of the year, နှစ်ကုန်တဲ့အခါမှာ after 1 year is over, နှစ်ကုန်ပြီးတဲ့အခါ the မှာ next January 2020, January 22မှာဆက်တွေ့ပါ we sit again with your family. မိသားစုနဲ့အတူတူကထိုင်ပါ Discuss how much you will give to the Lord. ဘယ်လောက်ပေးမလဲဆိုတာဆက်ပြီးတော့ဆွေး Or နွေး we ပါ say, children, remember last year, God has blessed us. ကလေးတို့ဘုရားကောင်းကြီးပေးတယ် When we made decision to give 5% of the offering, ကျွန်တော်တို့900ခိုင်နှုန်း God bless ပေးတယ် us. ဘုရားကောင်းကြီးပေးတော့ last year we bought a small house. ငါတို့အိမ်လေးတစ်အိမ်တော်ဝယ်နိုင်သေးတယ် This year increase our offering percentage. ကျွန်တော်တို့ရဲ့ So လူငွေထပ်တိုးဖို့ဖြစ်တယ် children suggest, ကလေးတွေပါပြောမလဲဆိုတော့ wife suggest, မိန်းမပြောမယ် and make final decision. နောက်ဆုံးဆုံးဖြတ်ချက်ကို This ဆုံးဖြတ် year 10%. ဒီနေ့တော့10ရာခိုင်နှုန်းအလူငွေပေးမယ်လို့ After ဆုံး the ဖြတ် year ended, တစ်နှစ်ကုန်သွားတဲ့ခါကျရင် the next year နောက်တစ်နှစ်လာ sit again and discuss ဆက်ဆွေးနွေးပါ about last year blessing. ပြီးခဲ့တဲ့နှစ်ကကောင်းကြီး Oh, မင်္ဂလာ mama, children, last အမေ year God က bless လေးတွေ us. အားလုံး We bought a small car. ငါတို့ကားလေးတစ်စီးပါဝယ်နိုင်တယ် Let's increase the offering. အလူငွေထပ်ပြီးတော့တိုးရအောင် 50%, 15 15ရာခိုင်နှုန်းလောက်အောင် from year to year. တစ်နှစ်တိုးတက်လာအောင်ကြိုးစားပါ Tithe is 10%. 10ဘုရားကတော့10ရာခိုင်နှုန်းပဲရှ No င်းတယ် question. ဘာမှမေးစရာမရှိဘူး But offering အလူငွေနဲ့ပတ်သက်လို့ is up to us to decide. ကျွန်တော်တို့ရဲ့ဆုံးဖြတ်ချက်စန္ဒနဲ့ဆိုင် Tithe is based on quantity. 10ဘုရားကတော့အရေးအတွက်ပုံမှန်မူတည်တယ် The 10% is the tithe. ရှင်းတယ်10ရာခိုင်နှုန်းပဲ But the offering is based on quality. အလူငွေကတော့ကိုယ့်ရဲ့အရေးအသွေးနဲ့ဆိုင်ပါတယ် Give the offering the best အ to the ကောင်း Lord. ဆုံးပေးဖို့ဖြစ်တယ် The best. အကောင်းဆုံးပေးဖို့ဖြစ်တယ် How much the offering? How much? ဘယ်လောက်ပေးကြမလဲတဲ့အလူငွေ Give God? ဘယ်လောက်ပေးမလဲတဲ့ How much? ဘယ်လောက်ပေးမလဲ The best. အကောင်းဆုံးဘယ်လောက်ပေးမလဲတဲ့ How much is the best? ဘယ်လောက်ကအကောင်းဆုံးလဲဘယ်နှစ်ရာခိုင်နှုန်း Offering is growing in faith. ယုံကြည်ခြင်းကြီးထွားလာခြင်းအလူ You ငွေ start ကြီးထွား from လာ law, 2%, ကျွန်တော်တို့စပြီးတော့စဉ်းစားကြ to 5%, 2ရာခိုင်နှုန်း9ရာခို to င်နှုန်း 10%, 10ရာခိုင်နှုန်း 50%, 15ရာခိုင်နှုန်း even 100%. တခါလေ100%ဖြစ်လာတယ် Growing in faith ကျွန်တော်ယုံကြည်ခြင်းကြီးမားလာ until you reach the maturity. ကျွန်တော်တို့ရင့်ကျက်တဲ့အချိန်ရောက်တဲ့အထိဖြစ်တယ် 100%. 100ရာခိုင်နှုန်းပေးပါ This widow give ဒီ God မျိုးသ the မီးပေး offering. တဲ့အလူငွေကအဲ့ဒါပဲဖြစ်ပါတယ် Poor widow. ဆင်းရဲတဲ့မုတ်ဆိုးမတယောက်ကြောင့် How much she gave? ဘယ်လောက်သူပေးလဲတဲ့ Jesus said, ခရစ်တော်ဘာပြောလဲ truly I say to you that this poor widow has put in more than all. ငါအမှန်ကန်ဆိုသည်ကအဲ့ဒီမုတ်ဆိုးမအများဆုံးပေးတယ်ဆို For တော့ပြော all this out of their abundance လူတိုင်းကကောင်းကြီးမင်္ဂလာကြွယ်ဝစွာရကြတယ် have put in offering of God.
သူတို့ဘုရားရှင်ကိုအလူငွေပေးကြ but တယ် she out of her poverty ဆင်းရဲခြင်းတွေကြားထဲကနေပြီးတော့ put in all the livelihood အ that သက် she had. တာရဲ့ရှိတာတွေအကုန်လုံးကိုဘုရားသခင်ကိုပေးတယ် Means she gave all what she had. အတိပ္ပယ်ကတော့အဲ့ဒီမုတ်ဆိုးမအကုန် She လုံး gave ပေးတယ် all. သူ့မှာရှိတယ်သူ့မှာရှိတာအကုန်ပေးတယ် The rich man, let's say he has 10,000, ချမ်းသာတဲ့လူကတော့1000ပေးတယ်ဆိုပါစို့ and the rich man has the excess of 10,000, about 10,200. အမှထားပါတော့10200 She gave only 200, the excess of the 10,000. အပိုလေး2200 But the widow, မုတ်ဆိုးမကတော့ she has only 2 mite of coin, သူ့မှာနှစ်ပြားပဲရှိတယ် smaller amount than 10,000, တ than တိလေးပဲရှိတယ် 200,000. 1000နဲ့ရှင်အရန် Very small amount compared to 200. အရန်နေတဲ့200နဲ့ရှင်လဲနေ But တယ် that's all she has. သူ့စီမှာရှိတာအဲ့ Only 2 mites of coin. နှစ်ပြားပဲရှိတယ် She gave all. ရှိတာလေအကုန်လုံး Jesus said, she has given more than all. သူ့မှာရှိတဲ့အရာအားလုံးကိုခရစ်တော်ကိုပေးလိုက်တယ် The offer of the poor. ဒါကျွန်တော်တို့ဆင်းရဲသားတွေ Her heart went after her gift. သူနှလုံးသားကျင့်နှံ့မှုအပြည့်ဖြစ်သွားတယ်သူ Its value was estimated not by the worth of the coin, အင်မတန်မှတန်ဖိုးရှိတဲ့နှလုံးသား but by the love to God and interest in His word that had prompted the deed. ဘုရားရှင်ကိုချစ်ခြင်းနဲ့ဘုရားရဲ့အမှုတော်ကိုသူနှဲ့နှဲ့ဆိုင်ဆိုင်စိတ်ဝင်စား It တယ် is the motive that gives character to our acts. ဒါကတော့ကျွန်တော်တို့ရဲ့လှုပ်ဆောင်မှုရဲ့ Council on ရ Stewardship, လပဲဖြစ်ပါတယ် page 175. စာမျက်နှာ195ဗနာဇိုးဆန် So Jesus' valueခရစ်တော်ဘာပြောသလဲဆိုတော့ not based on the number of the gift, ဘုရားရှင်ကိုဘလောက်ပေးလဲဆိုတဲ့အရေးအတွက်မဟုတ်ဘူး but based on her love to God, ခရစ်တော်တောင်းဆိုတာသူ့ကိုချစ်တဲ့ချစ်ခြင်းတောင်း based ပြန် on ပေး her motive to God. ကျွန်တော်တို့ရဲ့စိတ်ဓာတ်ခရစ်တော်ဘလောက်ချစ်လဲဆိုတဲ့ပုံမှာ The heart is the most important. နှလုံးသားကတော့အရေးကြီးဆုံးပဲ The motive is the most important. ကျွန်တော်တို့ရဲ့စိတ်ကခံယူချက်ကအဓိကကြပါတယ် He called his disciples. တပည့်တော်တွေကိုသူခေါ်ပါတယ် He said, "Truly I tell you, ငါအမှန်ကန်ဆိုဒီကဒီနေ့ this poor widow has put more, ဒီမုတ်ဆိုးမကသူ့မှာရှိတဲ့အရာတွေကိုအများကြီးပေး because တယ် he put in everything all she had to live on." သူအသက်ရှင်ဖို့တည်းရှိတာအကုန်လုံးဘုရားရှင်ကိုလှူခဲ့တယ် Jesus explained about the true motive. သူမှန်ကန်တဲ့စိတ်ဓာတ်မျိုးထားရှိဖို့စိတ်ဓာတ် Look ထားရှိ at ဖို့ at the value of this coin. ဒီတန်ဖိုးနဲ့တွက်ကြည့်ကြစို့ The 2 widows' mites အဲ့ဒီမုတ်ဆိုးမပိုင်ဆိုင်တဲ့ဟာတွေ called အားလုံး leptons. ဘာလောက်တန်ဖိုးရှိမလဲ The လက်တန် value လို့ is ခေါ်တယ် less than 1 penny. တပြားထက်နည်းတယ်ပေါ့ These were the smallest denomination coin of the day in Judea, ဂျူနီယာအဲ့ဒီအရှင်ဘုရင်အုပ်စိုးတဲ့အချိန်မှာဆိုရင်အနည်းဆုံး and were made during the reign of Alexander Genius, Judean king. အလက်ဒနာဂျန်နီယာဘုရင်ဖြစ်တဲ့အချိန်မှာအနှိမ့်ဆုံးတန်ဖိုးဖြစ်တယ်1 penny ဆိုတာ penny The smallest coin. အသေးဆုံးပေါ့ငွေထဲမှာအသေးဆုံး coin ပဲ In 1966, George 5 penny. 1936မှာ George 5 penny ရဲ့တန်ဖိုးလေးပြောပြ The တယ် value of the widow's leptons was about 1/8 of 1 penny. အဲ့ဒီမျိုးသမီးပိုင်တဲ့ပတ်စံအဲ့ဒီအချိန်တော့ငွေနဲ့ရှင်းမယ်ဆိုရင်10ပုံတစ်ပုံပဲရှိတယ် And the point is not the amount she gave. It is really about her heart. She placed her absolute trust in God. အဓိကကတော့ तू ဘလောက်ပေးလဲဆိုတာမဟုတ်ပါဘူးသူ့ရဲ့နှလုံးသားနဲ့ဘုရားရှင်ကိုလုံးဝယုံကြည်တဲ့ယုံကြည်ခြင်းပဲဖြစ်ပါတယ် So before the eyes of the Lord, ဘုရားရှင်ရဲ့မျက်စိမှာ God didn't see about the amount of money you gave, ကျွန်တော်တို့ဘုရားကိုဘလောက်လှူလဲဆိုတာဘုရားမြင်တယ် but God looked at your heart. ကျွန်တော်တို့ရဲ့နှလုံးသားကိုဘုရားရှင်ကကြည့်ပါတယ် God looked into your heart. ကျွန်တော်တို့ရဲ့နှလုံးသားကိုမြင်ပါတယ် The lesson from this poor widow, ဆင်းရဲတဲ့မုတ်ဆိုးမစီကနေဗာသင်ခန်း there စာရ are လဲ 3 ဆိုတော့ lessons, အခြေသ 3 င်ခန်းစာ spiritual 3ခုရှိတယ် lessons. ဝိညာဉ်ရေးသင်ခန်းစာ3ခုရပါတယ်နံပါတ် Jesus was our giving in offering. 1အလူငွေပေးတဲ့အခါမှာခရစ်တော်ကကြည်နေတယ်ဆိုတာနံပါတ်1တစ်ချက် Jesus was the crowd putting their money or offerings into the temple treasury. ဗိမာန်တော်မှာလူတွေဘလောက်အလူငွေထည့်လဲဆိုတာခရစ်တော်ကြည်နေတယ် He was. စောင့်ကြည့်နေတယ် He is watching. ကြည်နေတယ်ဘာလောက်ထည့်လဲဆိုတာ God watches people. လူတွေကိုဘုရားကကြည်နေတယ် He is watching people giving the offering. ဘုရားเจ้าကိုဘလောက်ပတ်စံပေးလဲဆိုတာကြည်နေတယ် Number 2, God watches that His people are giving their offering at the temple treasury. ဘ
ဘုရားသခင်ကကျွန်တော်တို့လူတွေအားလုံးအလူငွေပေးခြင်းကိုလည်းစောင့်ကြည့်နေတယ် Number 2, နံပါတ်1သင်ခန်းစာ Jesus knows our giving in offerings. ခရစ်တော်သိတယ်ကျွန်တော်တို့ဘလောက်ပေးလှူလဲဆိုတာခရစ်တော်သိတယ် But a poor widow came and put into very small copper coins, မဟုတ်ဆိုမှတော့ဒီနှစ်ပြားလေးကိုပဲပေးတာဖြစ်တယ် worth only a fraction of a penny. တန်ဖိုးကတော့ဘလောက်မှမရှိပါဘူး The lesson we can get from here, သင်ခန်းစာကဘာလဲဆိုတော့ from verse 42. 42မှာပါ In ပြော the ဆိုတော့ giving of offerings, လှူဒန်းခြင်းရဲ့အကြောင်းအရာက the motive matters. ကျွန်တော်တို့ရဲ့စိတ်နေသဘောထားအဓိကကျပါတယ် Expressions of gratitude, but not for recognition. ဘုရားရှင်ရဲ့ကျေးဇူးတရားသိတတ်ခြင်းပဲဖြစ်ပါတယ်အတိအမှပြုဖို့မလို With ပါဘူး offerings, အလူငွေနဲ့ပတ်သက်လို့ the amount does not matter. ဘလောက်လဲဆိုတာအရေးမကြီးပါဘူး It is the heart that trusting God. ဘုရားရှင်ကိုယုံကြည်တဲ့ယုံကြည်ခြင်းနှလုံးသားအရေးကြီးပါတယ် It's the matter of the heart. ကျွန်တော်တို့နှလုံးသားကိစ္စဖြစ်ပါတယ် That's why in the church, ဒါကြောင့်မလို့အသင်းတော်မှာ what you will do is this, ဘယ်လိုလုပ်လဲဆိုတော့ touching the heart of your people. လူတွေရဲ့နှလုံးသားကိုထိအောင်ကျွန်တော်တို့စကားပြော Now ပါ we live in the time people call, now we live in the modern time. အခုခေတ်အခြေအနေမှာကျွန်တော်တို့သက်ရှင်ရတည်တဲ့အခါ We မှာ live in the modern time about having people having high tech. လူတွေနီးပညာအဆင့်မြင့်တဲ့ခေတ်မှာနေရတယ် You know the story. What happened in the past with Iran and America? အီရန်နဲ့အမေရိကဘာဖြစ်လဲဆိုတာကျွန်တော်အပြည့်ပြည့်သိတယ် They just use, what you call it, drone, the name of the drone drone. เนาะလေယာဉ်အတုနဲ့ပြစ်တာ Nobody inside, ဘယ်သူမှမရှိဘူး just use remote control. remote control နဲ့ပဲထိန်းတယ် Bam! သွားတယ်ပြစ်ထက်လိုက်တယ် Just remote like this. เนาะအီရန်ဗိုလ်ချုပ်ကြီးကိုအဲ့လိုပဲပြစ်တယ်အဲ့လို remote လေးနဲ့ကင်လို့ပဲပြစ်တာ And now, အခုတော့ high tech again. နီးပညာမြင့်လာပြီတဲ့ Just use laser လေဆာနဲ့သုံးမြန် atom. Now. And now Israel Israeli လုံးနေ found the most modern technique in bombing. အမြင့်ဆုံးနီးပညာတွေလေဆာနဲ့သူတို့လုပ်တာ Israel is a very small country in the world. Israel တကယ်တော့နိုင်ငံသေးသေးလေးပဲ I think the smallest, နိုင်ငံအသေးဆုံးပဲ like Vatican, I think. The smallest. Vatican လိုပဲသေးသေးလေးပါပဲ But the whole world is trembling. တကဘာလုံးတော့သူပြစ်ပါပဲ A small thing,နိုင်ငံသေးသေးလေးကို Why America? People, America, they are police, world police. အမေရိကကတော့ကဘာကြီးကိုစောင့်ကြည့်နေရေးလို့ပဲ World police. တိုက်ပွဲဖြစ်ခြင်းနဲ့စစ်တိုက်ခြင်းနဲ့ Everybody under America. အမေရိကန်ကြည့်တဲ့ခါတိုက်ပွဲ The NATO. နေတိုးကနေပြီးတော့ဥဆောင် NATO. 28 European countries. ဥရောပ28နိုင်ငံပေါင်းပြီးတော့ဗိုလ်ချုပ်ကြီးတွေတိုက်ဖို့ပဲစဉ်းစားတယ် But Israel said without NATO. Israel ပြောတယ်မလို့နေတိုး Who is behind America? အမေရိကန်နောက်မှာဘယ်သူရှိလဲ Big country. နိုင်ငံကြီးကြီးတွေရှိတယ် Why America said, oh, listen to us. တိုက်မဲ့ကောင်းတယ်ဝိုင်းတိုက် Because မဲ့ကောင်းတယ် behind him is Israel. အဲ့ဒီနောက်မှာ Israel ရှိတယ်လို့ပြောတယ် Without Israel, Israel မရှိဘဲနဲ့ America don't want to move. အမေရိကန်ကဘာမှမလုပ်ချင် There behind the screen, Israel, small country. Israel ကတော့အဓိကအနောက်မှာရှိနေတယ် But God bless Israel. ဖယားသခင်က Israel ကော Even င်းကြီးပေး though တယ် they don't accept Jesus Christ. ခရစ်တော်တော့မယုံသေးဘူးခုချိန်ထိ But once God has promised to bless them, ဖယားသခင်ကသူတို့ကောင်းကြီးပေးမယ်လို့ဂရုပေးတယ် bless them. ကောင်းကြီးပေးမယ်လို့ပြောတယ် In the whole world, ကဘာကြီးကိုအားလုံးသိကြတယ် whoever found anything new thing, အသစ်တွေပေါ်လာတာမှန်သမျှ atomic founder, အနုမြူဘုံတွေပေါင်းလာတယ် anything founder, whatever founder, အနုမြူတွေပေါ်လာတယ် Computer, ဘာတွေကွန် whatever, ပျူတာပေါ်လာတယ်စမ်းသစ်တူတင်မှုတွေအားလုံး Israel. Israel ဆတာ All from Israel. အားလုံး Israel ဆတာ Bible says တမန်ကျမ်းစာကပြောလဲဆိုတော့ their faithfulness သူတို့ရဲ့သစ္စာရှိမှုလို့ပြောပါတယ် is one of the reasons အကြောင်းရင်းချက်ကအဲ့ဒါပဲ of their property, သူတို့ရဲ့ of their prosperity. ချမ်းသာကြွယ်ဝမှုရဲ့အဓိကအချက်ကသူတို့ရဲ့သစ္စာရှိမှုပါပဲတဲ့ Giving. ခရစ်တော် With the offering, yeah, အလူငွေပေးခြင်းက God look in our heart. ကျွန်တော်တို့နှလုံးသားကိုကြည့်ပါတယ် The offering principle. ကျွန်တော်တို့အလူငွေရဲ့အဓိကအခြေခံအချက်ကဘာလဲဆိုတော့ If any of you present a gift for a burnt offering to the Lord, ဘုရားရှင်ကိုဆက်ကပူဇော်ခြင်းတွေကိုလုပ်တဲ့အခါမှာ either to fulfill a vow or as a free will offering, ဘုရားသခင်နဲ့ကျွန်တော်တို့သဘောတူထားတဲ့ဆက်ကမှုကိုလုပ်တဲ့အခါမှာ you must present a male without defect from the cattle, အနာစာကင်းတဲ့နော်တဝါတွေကိုပူဇော် sheep မယ် or goats, in order that it may be accepted on your behalf.
ဘုရားသခင်ကိုဆက်ကပ်တဲ့ခါမှာအဲ့လိုမျိုးအပြစ်ကင်းတဲ့တရားဝါလေးတွေကိုပေးရမယ်လို့ပြောခဲ့ပါတယ် You must present a male without defect. အနာအစာကင်းမဲ့တဲ့အထီး See, offering is without defect. အလူငွေပေးတာတဲ့အနာအစာကင်းမဲ့ရမယ် If you want to give a lamb to the Lord သိုးလေးတစ်ကောင်ပေးမယ်ဆို or ရင် a sheep, သိုးလေးတစ်ကောင်ပေးမယ်ဆိုရင် not giving God a blind sheep. မျက်စိတစ်ဖက်ကန်းနေတဲ့သိုးမပေးပါ Oh နဲ့ Lord, I love you. This is my offering, lamb offering. ဘုရားသခင်ကမင်းကိုချစ်တယ်ရောငါသိုးမျက်စိပိတ်တဲ့ကောင်ယူလိုက်ပါ blind. မျက်စိတစ်ဖက်ကန်းနေတဲ့သိုး Or တော့မပေးဘူး limping. တဲ့လမ်းခြေတော်တောင်းတဲ့သွားတယ် The limb one is for God. ဘုရားရှင်အတွက်ပေးလိုက်မယ် In giving the offering, ဘုရားရှင်ကိုပေးတဲ့ခါမှာအလူငွေ Bible says, သမာကျမ်းစာထဲမှာဗာပြောလဲဆိုတော့ God look at the quality of the gift. The အ quality. ရေးအသွေးဘယ်လောက်ရှိလဲဆိုတော့ဘုရားသခင်ကကြည့်ပါတယ် Tithe is quantity. ဆယ်ဘိုးတစ်ဘိုးဆိုတာအရေးအတွက်ပဲ 10%. 10%ရာခိုင်နှုန်း Not 11. 17%ရာခိုင်နှုန်းလည်းမဟုတ် Not 9. 9%ရာခိုင်နှုန်းလည်းမဟုတ် But tithe is 10%. ဆယ်ဘိုးတစ်ဘိုးက10%ရာခိုင်နှုန်း Offering, အလူငွေ not 1%. 1%ရာခိုင်နှုန်းမ Not ဟုတ် 2%. 2%ရာခိုင်နှုန်းမဟုတ် Not 10%. 10လည်းမဟုတ် Not 20%. That's it, I But know them all. offering should be the best. အကောင်းဆုံးဘုရားရှင်ကိုပေးဖို့ဖြစ်ပါတယ် How much is the best? ဘယ်လောက်ကအကောင်းဆုံးလဲတဲ့ You ရာနှုန်း decide. ဘယ်လောက်ကအားလုံးဆုံးဖြတ်ပါ The best အကောင်းဆုံးရာခိုင် is နှု the န်းပါလေ quality of the gift. ဘုရားရှင်ကိုပေးဖို့တဲ့အရေးသွေးဖြစ်ပါတယ် God expects our best. ကျွန်တော်တို့စီကအကောင်းဆုံးဘုရားမျှော်လင့်ပါတယ် So I want to ask you, ကျွန်တော်မေးကိုမေးချင်တယ် how much is the offering should we give to the Lord? ဘုရားရှင်ကိုတဲ့အလူငွေဘယ်လောက်ပေးရမလဲ How တဲ့ much? ဘယ်လောက်ပေးရမလဲတဲ့ How much? ဘယ်လောက်ပေးရမလဲတဲ့ The best. အကောင်းဆုံးပေးရမယ် How much? ဘယ်လောက်လဲ The best. best. How much? ဘယ်လောက်လဲ B E S T. How much? B E S T. How much? B E S T. The best. the best အကောင်းဆုံးပေးဖို့ဖြစ်ပါတယ် Amen. အာမင် These are members. ဒါကျွန်တော်တို့အသင်းသားတွေကိုသင်ပေးပါ Give God the best ဘုရားရှင်ကိုအကောင်းဆုံးပေးပါ of the offering. အလူငွေအကောင်းဆုံးပေးပါ This is offering. Yeah. ဒါကျွန်တော်တို့အဓိကဆန္ဒရှိတဲ့အလူငွေပဲဖြစ်ပါတ Free ယ် will offering. ဒါကျွန်တော်တို့ရဲ့ဆန္ဒအတိုင်းပေးတဲ့အလူငွေဖြစ်တယ် Free will offering. ဆန္ဒရှိသလောက်ပေးတာ You ဖြစ် can တယ် give plus plus အပေါင်း or more than tithe. ဆယ်ဘိုးဘိုးတဲ့ပို့ဝင်လည်းပေးလို့ရတယ် I mean the percentage can be more than tithe. ရာခိုင်နှုန်းရကြီး30တဲ့ပို့လည်းရတယ် Tithe percentage is 10%. ဆယ်ဘိုးဘိုးက30ရာခိုင်နှုန်း The offering can be 11% 17ရာခိုင်နှုန်းပေးလည်းရ or တယ် 15% 15ရာခိုင်နှုန်းပေး or လည်းရတယ် 50% 15 50 or ပေးလည်းရတယ် 100%. 100ရာခိုင်နှုန်းပေးလည်းရ The တယ် widow gave her offering 100% မဟုတ်ဆိုမှတော့100ရာခိုင်နှုန်းပေး plus တယ် than tithe. ကျွန်တော်တို့ရဲ့ဆယ်ဘိုး Or the offering can be equal to tithe. ဒါမှမဟုတ်ဆယ်ဘိုးတစ်ဖို့လိုပဲဆယ်ရာခိုင်နှုန်း Maybe you will say, I'll give 10% of the offering ဆယ်ဘိုးတစ်ဖို့လိုပဲဆယ်ရာ or ခိုင်နှုန်း less than tithe, less. နေတာလည်းပေး Maybe လို့ရတယ် 9%, 5%. 9ရာခိုင်နှုန်း9ရာခို You င်နှုန်း start with low, but you grow. အဲ့ဒီခါမှာတိုးတက်လာဖို့ဖြစ်ပါတယ် We give in proportion to the blessings of God ဘုရားရှင်ကိုပြန်ပေးဆက်တာကောင်းကြီးမင်္ဂလာ that comes to us freely through His grace in Jesus Christ. ယေရှုတော်ရဲ့ကရုဏာအောက်မှာရှင်သန်တဲ့ခရစ်တော်ရဲ့ကရုဏာနဲ့ Number ရှင်သန် two, ခြင်းဖြစ်တယ် offerings is a personal choice we make. အလူငွေကတော့ကိုယ်ပိုင်ဆုံးဖြတ်ချက်ပါပဲတဲ့ And it is a response of the heart to give God our best. ကျွန်တော်တို့ရဲ့နှလုံးသားဘုရားသခင်ကိုအကောင်းဆုံးပါပေးမလဲဆိုတဲ့အရာဖြစ်တယ် Our best in gratitude and worship for all that He has done for us in Christ. ခရစ်တော်ကကျွန်တော်တို့ရဲ့ဘာတွေလုပ်ခဲ့တယ်လဲဆိုတော့ကျွန်တော်ယေရှုတော်ကိုသိပြီးတော့ပြန်ပြီးတော့တုံ့ပြန်တာဖြစ်ပါတယ် God wants us to give our best. ဘုရားရှင်ကတော့ကျွန်တော်တို့ရဲ့အကောင်းဆုံးအလူငွေပေး Number three. နံပါတ်3 Jesus, number 3. နံပါတ်3 Jesus accept our giving and offering. ခရစ်တော်ကကျွန်တော်တို့လူဒန်းမှုကိုလက်ခံပါတယ် Number 1, နံပါတ် He watch. 1သူကရှိခဲ့တယ် Number 2, နံပါတ် He knows. 2သူသိတယ် Number 3, နံပါတ် He accept. 3သူလက်ခံတယ်တဲ့ He watch your offering. ပထမဆုံးကျွန်တော်အလူငွေကိုခရစ်တော်ကြည့်တယ် He knows how much you give. ဘယ်လောက်ပေးလဲဆိုတာခရစ်တော်ကြည့်တယ် And He accept your offering. သူလက်ခံတယ်တဲ့အဲ့ဒီလူငွေကို I tell you the truth. အမှန်ကိုပြောမယ် This poor widow has put more into treasury than all the others. ခုနကတော့မဟုတ်ဆိုမှအမှန်အတိုင်းဘုရားရှင်ကိုပေးခဲ့တယ် She out of her poverty သူ့ရဲ့ဆင်းရဲချမ်းကြားတဲ့ကနေတော့ put in everything. ရှိတာတွေအကုန်လုံးကိုဘုရားရှင်ကိုပေးခဲ့တယ် The lesson is this. lesson ကဘာလဲဆိုတော့ God expects us to give even when we are poor. ကျွန်တော်တို့ဆင်းရဲနေတဲ့အချိန်ခါမှာတော့ကျွန်တော်တို့ဘုရားကိုပေးဖို့အတွက်လိုရှိတယ်
So even the poor people ဆင်းရဲတဲ့လူတွေတောင်မှ cannot escape himself ထွက်မြောက်လို့မရအောင်လွတ်မြောက်เสียမရှိ of giving. ကျွန်တော်လွတ်မြောက်เสียအကြောင်းမရှိ Again, God expects us to give even when we are poor. ကျွန်တော်တို့ဆင်းရဲနေတာတောင်မှဘုရားရှင်ကိုပြန်ပြီးတော့ဆက်ကပ် Offerings are measured on what is left after we give. ကျွန်တော်တို့ပေးပြီးတဲ့အခါမှာကြံတဲ့ဟာနဲ့ကျွန်တော်တို့သက်ရှင်မှုဖြစ်တယ် Look at this. Offerings are measured on what is left after we give. ကျွန်တော်တို့ရဲ့တိုင်းတာမှုပေါ့နော်အလူငွေကိုတိုင်းတာခြင်းပဲဖြစ်တယ် When we have 10,000, အဲ့ထဲမှာ1000ရှိတယ်ဆိုပါစို့ we give 5,000. 9000ပေးလိုက်တယ် How much left? ဘယ်လောက်ကြံလဲ 5. 9000ကြံတယ် How much we gave? ဘယ်လောက်ပေးလဲ 50%. 9000 50ရာခိုင်နှုန်းပေးတယ် When we give 10,000, 1000လုံးပေးလိုက်တဲ့ခါ we ကျရင် gave offering 7,000. 9000ပေးတယ်ဆိုပါစို့ How much left? ဘယ်လောက်ကြံလဲ 3,000. 3000ကြံပါတယ် How much? 30%. ဒါဆို When we give 9,000, 9000ပေးလိုက်တဲ့ခါကျရင် how much left? ဘယ်လောက်ကြံလဲကျွန်တော်တို့စီမှာ 1,000. 1000ပဲကြံ How ပါ much we gave? ဘယ်လောက်ကျွန်တော်တို့ပေးလဲ 90%. 90%ပေးတယ် How much left? ဘယ်လောက်ကြံလဲ 10. 1,000. 1000ကြံတယ် When we gave all, 1000လုံးပေးလိုက်တဲ့ how ခါ much ကျ we ရင် gave? ဘယ်လောက်ပေးလဲ 100%. 100ရာခိုင်နှုန်းပေးတယ် Like a widow. ဘာမှမကြံတော့ How much left? ဘယ်လောက်ကြံလဲတဲ့ No more. ဘာမှမရှိတော့ဘူး What is the best? Which one is the best? Account There left also about 50, that. left 3, 2, or nothing left. အကောင်းဆုံးကဘာလဲတဲ့30ကျန်တာလား Which is 50 the ကျန် best? တာလားဘာမှမ Which ကျန် is the ဘူး best? ဘယ်ဥစ္စာအကောင်း Nothing left. ဘာမှမကျန်တဲ့ဟာအကောင်းဆုံးဖြစ်ပါတယ် When we give offering, ကျွန်တော်တို့လူငွေ the ပေးတဲ့က best မှာ is when we have nothing at home. ကျွန်တော်တို့စီမှာဘာမှမရှိတော့ဘူးအကုန်ပေးလိုက်တာ The ပေးဆောင် test ခြင်းပဲ of the faith. ဒါယုံကြည်ခြင်းကိုစမ်းသပ်တာပဲဖြစ်တယ် Amen. အာမင် Amen. အာမင် Thank you, my friend. Thank you. Say pray. Oh, go. Still. Offering is expression of gratitude. ကျွန်တော်တို့အဓိကလူငွေနဲ့ပတ်သက်လို့ Until what time I shall stop? 3 o'clock? 3 yeah just break for 10 minutes I need to fast. Yeah. The Lord does not need our offerings ဘုရားကကျွန်တော်တို့အလူငွေကိုလိုတာတော့မဟုတ်ဘူး because He is rich. သူ့မှာအများကြီးရှိတယ် Why? ဘာကြောင့်လဲ He has the whole world. သူ့မှာကဘာကြီးနဲ့ပတ်သက်လို့အများ The ကြီးရှိ whole တယ် world is His. ကဘာကြီးကသူ့ရဲ့ပိုင်ဆိုင်မှုပဲ The earth, ဒီကဘာမျိုးပိုင်တယ် everything in it, ရှိတဲ့ဟာတွေအကုန်လုံးသူပိုင်တယ် all animals, အားလုံး All people. တတော်တွေလူတွေအကုန်လုံးသူပိုင်တယ် gold and silver, ရွှေတွေငွေတွေအကုန်သူပိုင်တယ် the ocean, ပင်လယ်ကိုပိုင်တယ် the whole world, ကဘာကြီးကိုပိုင်တယ် the mall, စံ supermarket, စူပါမားကတ်တွေမော်တွေအကုန်ပို all င်တ the ယ် banks, all company, ကုမ္ပဏီတွေအကုန်လုံးပိုင်တယ် everything အားလုံး belongs to God. The whole things, အားလုံးဘုရားနဲ့ your wife, ကျွန်တော်မိန်းမ yourself, ကျွန်တော် your children, ကျွန်တော်ကလေး me, သူ့ကိုလည်းပိုင်တ my ယ် wife, ကျွန်တော်မိန်းမ my car, သူ့ကား my house သူ့အိမ် belongs to God. အကုန်လုံးကဘုရားနဲ့ဆိုင် If တယ် all belong to God, ဘုရားနဲ့ပိုင်တယ်ဆိုရင် where is yours? ကျွန်တော်တို့ကိုယ်ပိုင်ပါရှိလေတဲ့ Nothing. ဘာမှမရှိဘူး That's why God don't need our offering because everything belongs to Him. He doesn't ဘု need ရား it. စီမှာအကုန်လုံးရှိပြီဘာဖြစ်လို့ကျွန်တော်တို့အလူငွေကိုလို Even your life belongs to God, your life, you know. ကျွန်တော်တို့အသက်တာဘုရားနဲ့ဆိုင်မှုပဲလို့ Yet God permits us to show our appreciation of His mercies by self-sacrificing effort to extend the same to others. ဘုရားရှင်ကကျွန်တော်တို့ဘယ်လိုခွင့်ပြုထားလဲဆိုတော့ကျွန်တော်တို့ရဲ့ကရုဏာအောက်မှာသူ့ရဲ့ကရုဏာအောက်မှာကျွန်တော်တို့သက်ရှင်နေတဲ့ခါမှာသူများအတွက်ဘယ်လောက်ပေးဆက်နိုင်လဲဆို This တော့ is the only way in which it's possible for us to manifest our gratitude and love to God. ဘုရားရှင်ကိုချစ်ဖို့အတွက်ချစ်ခြင်းမေတ္တာကိုပေါ်ပြနိုင်ဖို့အတွက် Read သူများ together. ပေးကမ်းခြင်းအားလုံးတူဖတ်ကြစို့ This is the only way in which it is possible for us to manifest our gratitude and love to God. Again, He has provided no other. If you want to express your gratitude to God, Lord, thank you. ဘုရားခင်ကျေးဇူးတင်ပါတယ်လို့ပြောခြင်းနဲ့ဆိုရင် The only way to express our thanks to God ဘုရားရှင်ကိုကျေးဇူးတင်ကြောင်းပြခြင်းနဲ့ဆိုရင် is through our offering. ကျွန်တော်တို့အလှူငွေနဲ့ပြလို့ရပါတယ် No other way. တခြားနည်းလမ်းတော့မရှိပါဘူး If you want to thank God, give your offering. ဘုရားရှင်ကိုကျေးဇူးတင်ရဆိုလို့ရှိရင်အလှူငွေပေးဖို့ဖြစ်ပါတယ် Give the best. အကောင်းဆုံးပေးဖို့ဖြစ်ပါတယ် Now the truth about offerings. ကျွန်တော်တို့အလှူငွေနဲ့ပတ်သက်လို့အမှန် Offerings တရားပါ are လဲဆို about our gratitude and thanksgiving to ဘု God. ရားရှင်ကိုကျေးဇူးတင်ခြင်းအပြင်အလှူငွေပေးတာ We ဖြစ် give ပါတ at ယ် the temple, the place we attend corporate worship. ကျွန်တော်တို့ဗိမာန်တော်မှာပေးတာဖြစ်ပါတယ် With offerings, no one is exempted, not even the poor. ဆင်းရဲချမ်းသာမျိုးအလှူငွေကနေရှောင်ထွက်သွားလို့မရပါဘူး God expects us to give our best in offerings. ကျွန်တော်တို့ရဲ့အကောင်းဆုံးအရာကိုအလှူငွေနဲ့ It ပေး is ဖို့ဖြစ် the ပါတယ် quality of our offering that's important. အရေးအသွေးကအင်မတန်မှအရေးကြီးပါတယ် Appeal.
ကျွန်တော်တို့တောင်းဆိုချင်တာ I ပါ tell လေ you the truth. ငါမှန်ဆိုဒီက This poor widow has put more ဒီမုတ်ဆိုးမကအများကြီး into ပေး the ခဲ့တယ် treasury than all others. သူ့ရဲ့ရှိတာတွေကအလုံးယုံကြည်ခြင်းနဲ့အကုန်ပေးခဲ့တယ် Will you trust God enough that you will give him everything? ကျွန်တော်တို့တွေရောဘုရားရှင်ကိုယုံကြည်လားရှိတာတွေအကုန်လုံးစက္ကန့်အနံဖို့စဉ်း Your စားကြရလား best. အကောင်းဆုံးကိုပေးနိုင်ရဲ့လား Because stewardship is all of me in response to all of God. ဗန္တာဇိုးဆိုတာကျွန်တော်တို့အသက်တာရဲ့အားလုံးကိုဘုရားရှင်စီလုံးလုံးလျာလာစက္ကပ်ပူဆိုတာပဲဖြစ်ပါတယ် Justification is heaven's declaration of our acceptance and forgiveness in Jesus Christ. ခရစ်တော်အားဖြင့်ခွင့်လွှတ်ခြင်းကိုကျွန်တော်တို့ရတယ် Sanctification is the ongoing work of God in our life. တန်ရှင်းဖြူစင်ခြင်းနဲ့ခရစ်တော်နဲ့တူလှုပ်လှုပ်ဖို့အခွင့်ရတယ် Stewardship is the full fruit of our salvation. ကယ်တင်ခြင်းရဲ့အသီးအပွင့်တွေနဲ့ကျွန်တော် It တို့ is Jesus that makes us hospitable, kind, and generous. ခရစ်တော်ကကျွန်တော်တို့ပေါ်မှာအင်မတန်မှရက်ရောတယ် May God bless you. ဘုရားရှင်အားလုံးကောင်းချပေးပါစေ Let's give God the best. ဘုရားရှင်ကိုအကောင်းဆုံးပေးကြဖို့ဖြစ်ပါတယ် So tithe is the quality. Sorry, tithe is the quantity. ဆယ်ဖို့တစ်ဖို့ကအရေးအတွက်ပဲဖြစ်ပါတယ် Offering is the quality. အလှူငွေကအရေးအသွေးဖြစ်ပါတယ် When we return the tithe to God, ဘုရားရှင်ကိုဆယ်ဖို့တစ်ဖို့ပြန်ပေးတဲ့အခါမှာ it means အတိပ္ပယ်ကတော့ we acknowledge to the Lord ဘုရားရှင်ကိုအတိအမှတ်ပြုတယ် that He is the owner. သူကပိုင်ရှင်ဖြစ်တယ်ဆိုတာအတိအမှတ်ပြုတာဖြစ်ပဲ When we give the offering to God, ဘုရားရှင်ကိုအလှူငွေပေးတဲ့အခါမှာ it is an expression ကျွန်တော်တို့ပေါ်ပြတာဖြစ်တယ် of our gratitude to God ကျွန်တော်တို့ရဲ့စိတ်နေသဘောထားကိုပေါ်ပြတာဖြစ် because တယ် God has blessed us. ဘုရားရှင်ကကျွန်တော်တို့ကိုကောင်းကြီးပေးတယ်အာမင် God bless you. ဘုရားရှင်ကောင်းကြီးပေးပါစေ Okay, 5 minutes break, and 3 o'clock again, start again.